ဒေါသခန္ဓာ၅ပါးဥပါဒံဖြစ်ပါအောင်မဖြစ်ကြပါဘူးမောဟခန္ဓာ၅ပါးဥပါဒံဖြစ်ပါအောင်မဖြစ်ကြပါဘူးအဲပြတ်သွားတဲ့ရုပ်ဟာတဲ့နောက်ထပ်အတိတ်တဖာမဖြစ်တော့ဘူးတဲ့ဘယ်ရုပ်ဘယ်နာပြတ်တယ်လဲဆိုတော့မရှိတဲ့ဥပါဒါနံရုပ်ချုပ်သွားရင်အဲ့ဒါပြီးသွားပြီမှန်ပါပါဗျာနောက်ထပ်အတိတ်တဖာမဖြစ်တော့ဘူးမဖြစ်တော့ပါဘူးငကိုပင်ကိုရှိတဲ့ရုပ်ဓမ္မနံဓမ္မကပြတ်တာလည်းမဟုတ်ဘူးဖြစ်တယ်လည်းမဟုတ်ဘူးဓမ္မတဲ့ကြီးမှန်ပါပါဗျာနော်ခန္ဓာတဲကရုပ်နဲ့နံနဲ့သဘာဝကမဖြစ်မပြတ်ဧကန်ရှိတဲ့ဓမ္မတဲ့ရုပ်နဲ့နော်အဲ့ဒါကိုတော့ဘယ်သူမှမသိဘူးမသိတာကဘာလဲဖြစ်ပြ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 နောက်သေးကြအောင်မှန်ပါနော်မရှိတဲ့တရားကြီးကိုရှိတယ်လို့ထင်နေမှန်ပါရှိတာကဘာလဲတဲ့မျက်စိကမြင်လိုက်တဲ့အချင်းကရာကခန္ဓာဖြစ်လိုက်ဒေါသခန္ဓာဖြစ်လိုက်မောဟခန္ဓာဖြစ်လိုက်နားနဲ့ကြားလိုက်ရင်ရာကခန္ဓာဒေါသခန္ဓာမောဟခန္ဓာနှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချင်းကအနတ်ဤရုပ်ပေါ်မှာရာကခန္ဓာဒေါသခန္ဓာမောဟခန္ဓာလျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ခါယတာဤရုပ်ပေါ်မှာယာကခန္ဓာဒေါသခန္ဓာမောဟခန္ဓာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါအတွေ့ဤရုပ်ပေါ်မှာယာကခန္ဓာဒေါသခန္ဓာမောဟခန္ဓာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါယာကခန္ဓာဒေါသခန္ဓာမောဟခန္ဓာအဲ့ဒီစိတ်တွေကဖြစ်ပြက်နေတယ်မဟုတ်လားမှန်ပါပါဗျာသင်္ခါရကြီးမဟုတ်လားတလတိယလောဘကနေပြီးဒေါသပြောင်းသွားလိုက်ဒေါသကနေပြီးမောဟပြောင်းသွားလိုက်မောဟနေပြီးလောဘဖြစ်လိုက်လောဘကနေပြီးဒေါသဖြစ်လိုက်အစဉ်ဝိပရိနာမအစဉ်ပြောင်းလဲဖောက်ပြန်နေတဲ့သင်္ခါရဒုက္ခမှန်ပါပြောင်းလဲနေပါအဲ့ဒီသင်္ခါရဒုက္ခမရှိဘူးယုံနာမဖြစ်မပြတ်တဲ့ယုတ်ဓမ္မနန္ဓမ္မကိုအဲ့ဒါဖြစ်ပြလို့သွားရိုက်သွားတာသွားကုန်ပြည့်ညက်ကြီးမှန်ပါနော်လွဲကုန်ရောအဲ့တော့ဖြစ်ပြက်ကိုမြင်အောင်ကြည့်တဲ့ဖြစ်ပြက်မုံအောင်ကြည့်တဲ့ဖြစ်ပြက်ဆုံးအောင်ကြည့်ဆိုတော့တခါကြီးဖြစ်ပြက်မြင်တာကဘာလဲတဲ့ပြစ္ဆုတ်ပါမြင်လိုက်တခါကြီးຢာကဖြစ်လာတဲ့စိတ်မှန်ပါလကုပင်ကိုစိတ်ကလေးကတော့ယုတ်ယုတ်ဓမ္မနန္ဓမ္မမှန်ပါယုတ်ကဖောက်ပြန်နေတဲ့ငါခံစားတယ် तू ကသူ့သဘာဝအတိုင်းကဒီပဲဘယ်တော့မှ तू ကပြောင်းလဲခြင်းမဖြစ်ဘူးမှန်ပါနော်ဥပါဒါန်ကပြောင်းတာမှန်ပါဥပါဒါန်ကသင်္ခါရဖြစ်တာမှန်ပါဟိုဟာကဖောက်ပြန်တဲ့ခံစားတယ်ဖောက်ပြန်တဲ့ခါကသေတာလည်းမဟုတ်ဘူးပြဲတာလည်းမဟုတ်ဘူးဒီဥပါဒံကြောင့်မလို့ပြိဿသမုပ္ပါဒဲနေကြ။မှန်ပါ။ခန္ဓာ၅ပါးအစဉ်ဖြစ်နေတာဥပါဒံ။မှန်ပါဗျာ။ခန္ဓာ၅ပါးမဖြစ်တဲ့တရားကဓမ္မကဖြစ်ပါမလား။မဖြစ်ပါဗျာ။ခန္ဓာထဲမှာယုတ်ဓမ္မနန္ဓမ္မသင်္ခါရဒုက္ခနှစ်ပါးမရှိတဲ့ပညာရှိတဲ့ ਪਰ မတ်ဆိုတဲ့သဘောတရားတွေကိုကံနဲ့ကတားယောက်ျားမမိမမအဖွာကြီးပဲအဖိုးကြီးပဲသိဖို့အရေးကြီး။အရေးကြီးပါဗျာ။သာလိကအသိသိလို့ကတော့တကကြီးယောက်ျားမိမမသိဘူး။ခလေးနဲ့လူကြီးမမသိဘူး။မှန်ပါမသိပါဗျာ။အဲ့တော့ကလေးလူကြီးသိဖို့အရေးကြီးတယ်အရေးကြီးပါဗျာကလေးလူကြီးသိဖို့ကလည်းကျင့်မှရမှန်ပါမကျင့်မဲနဲ့သိတယ်ဆိုတာအလကားပြောတာအလကားမှအလကားပြောတာသိတယ်ဆိုတာအလကားပြောတာမှန်ပါနော်မသိပါဘူးသိရင်အနှုံးမတော်ဒကာကြီးတမန်ရဘူးအပေဖေးလွတ်ကြပြီးတော့တခါတည်းကိုနိဗ္ဗာန်ဝင်ကြမှာပေါ့မှန်ပါဆုံးမင်းကဝင်ကုန်မှာမသိကြလို့လောကမှာတဏ္ဍရာဆက်ကြည့်လဲပြီးတော့ဥပါဒံခန္ဓာ၅ပါးကြီးဖြစ်ပြီးတော့ຢာကခန္ဓာ၅ပါးဖြစ်လိုက်ဒေါသခန္ဓာ၅ပါးဖြစ်လိုက်မောဟခန္ဓာ၅ပါးဖြစ်လိုက်ຢာကခန္ဓာဖြစ်လိုက်ဒေါသခန္ဓာဖြစ်လိုက်မောဟခန္ဓာဖြစ်လိုက်ပရိစ္ဆသမုပ္ပါဒ်ဆက်ရဟကြီးလို့လဲပြီးတော့သင်္ခါရဒုက္ခကြီးခမ်းမနေရဘူးလားခမ်းရပါဗျာသင်္ခါရဆိုတာအဲ့ဒါမှန်ပါဟိုဟာကသင်္ခါရကွာမဟုတ်နဲ့ဓမ္မမှန်ပါပြစ္ဆုတ်ပံသူကဖောက်ပြန်တယ်မှန်ပါနာကပြစ္ဆုတ်ပံခံစားတယ်မှန်ပါယုတ်ကဖောက်ပြန်တာယုတ်ဓမ္မနန္ဒခံစားတာနန္ဒမခံစားတယ်ခံစားတယ်ခံစားတယ်သူကຢာကဒေါသဘုံဟာဖြစ်လို့လားမဖြစ်ပါဘူးဗျာဖောက်ပြန်တာကလည်းဖောက်ပြန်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 သူကဓမ္မတဲ့လေမှန်ပါခံစားတာကလည်းခံစားတယ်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 ခံစားတာပဲရှိတယ်မှန်ပါအကြောင်းအလျော်ဆိုသူကယုတ်ကဖောက်ပြန်တယ်နန္ဒခံစားတယ်ယုတ်ကမဖောက်ပြန်ဘူးနန္ဒမခံစားဘူးဖောက်ပြန်တယ်ခံစားမယ်ဖောက်ပြန်မယ်ခံစားမယ်အဲ့ဒါယုတ်ဓမ္မနန္ဒမမှန်ပါယုတ်နံသင်္ခါရဒုက္ခကဘယ်ဟာလဲတဲ့မျက်စိနဲ့မြင်လိုက်တဲ့အချိန်ကမှຢາກຂັນນະ5ບາຜິດເລດໍລະຂັນນະ5ບາຜິດເລມໍຫະຂັນນະ5ບາຜິດເລຢາກຂັນນະດໍລະຂັນນະມໍຫະຂັນນະມໍຫະຂັນນະດໍລະຂັນນະລໍບະຂັນນະລໍບະຂັນນະດໍລະຂັນນະມໍຫະຂັນນະມໍຫະຂັນນະລໍບະຂັນນະດໍລະຂັນນະເອີ້ດີລູຕະປ່ຽນແດປ່ຽນປີຕະຢູ່ແດຢູ່ປີຕະຄາແດຕະຄາແດສິນຄາແດດຸກຂະຈີຜິດເດເອີ້ດາກູພະຍາກຜິດຜິດປິນຍະລູຕິນຊາບອກລະຜິດຜິດເອີ້ດີຜິດຜິດດໍບລູມາບໍ່ມຽນບູເບຫາຕົ້ວປີມຽນແດເລສໍລະຍຸດທະມະນັນທະມະກູຜິດຜິດເອີ້ລະເຕຈາອູນໍນໍသေးအောင်သေးအောင်မှန်ပါကျင်းသေးသေးတယ်မရှိတဲ့ပြညာကြီးမှန်ပါရှိတဲ့ ਪਰ မတ်ကိုပြတ်တယ်လို့ထင်နေတယ်မှန်ပါဒါကြောင့်မလို့ပုံကိုယ်တည်းငဲသေသွားပြီလို့ထင်တယ်ဘယ်တော့မှမသေးဘူးမှန်ပါသေတယ်ဆိုတာဘလူလဲတဲ့ဖြစ်ပြက်ဆုံးသွားတာဘလူလဲတဲ့ရ
ရှင်ပြည့်စေကဗုဒ္ဓယဟန္တာဖယားရှင်ကိုရောင်မြတ်ကြီးတွေဖြစ်ပြက်ချုပ်သွားပြီဖြစ်ပြက်ဆုံးသွားပြီသင်္ခါရချုပ်ပြီဘာကြောင့်လဲကုံသွားပြီဒါကြောင့်ဖြစ်ပြက်မရှိတော့ဘာကြောင့်လဲလဲဘာချုပ်သွားတဲ့သေတာဘာသေးလဲလို့ဆိုလို့ရှိရင်မျက်စိပေါက်ကຢာကသေးသွားပြီဒေါသသေးသွားပြီမောဟသေးသွားပြီဘာကြံလဲယုတ်ဓမ္မနန္ဒဘာမြင်စေပြစ္ဆုတ်ပံယုတ်ဓမ္မနန္ဒဘာကြံຢာကခန္ဓာ၅ပါးဒေါသခန္ဓာ၅ပါးမောဟခန္ဓာ၅ပါးအဲ့ဒီဥပါဒံခန္ဓာ၅ပါးချုပ်သွားပြီအဲ့ဒီဥပါဒခန္ဓာ၅ပါးသေသွားပြီမျက်စိနဲ့မြင်လိုက်တဲ့အချိန်ကသန္ဓရာလာစံကြဲတဲ့ကမျက်စိကမြင်လိုက်တဲ့ကຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာဥပါဒခန္ဓာ၅ပါးတွေဖြစ်ပြီးတော့သင်္ခါရဒုက္ခသစ္စာကြီးမညာဘူးလားရပါဗျာအဲ့ဒါကိုဖခင်ကနင်လို့ဖြစ်ပြက်မြင်အောင်ကြည့်တဲ့မှန်ပါအခုတော့ပုံကိုယ်တွေဖြစ်ပြက်ဘယ်ဖြစ်ပြက်ကြည့်တယ်တော့မပြောတာဘူးအဲလောဘကဲခန္ဓာ၅ပါးဒေါသရဲ့ခန္ဓာ၅ပါးမောဟရဲ့ခန္ဓာ၅ပါးသိပြီအဲ့တော့အရိယသူတော်ကောင်းများကတော့မြင်လိုက်တဲ့အချိန်ကလောဘကခန္ဓာ၅ပါးဖြစ်နေပြီဆိုလို့ရှိရင်ငါပိဋကခန္ဓာ၅ပါးဖြစ်နေပြီမှန်ပါဒေါသဆိုရင်ငရဲခန္ဓာ၅ပါးတွေ့နေပြီမှန်ပါမောဟဆိုရင်တိဋ္ဌံခန္ဓာဖြစ်နေပြီအခုပြစ္ဆုတ်ပန်စိတ်တဲ့တိဋ္ဌံခန္ဓာရဲ့ပိဋကခန္ဓာရဲ့ငရဲခန္ဓာရဲ့ဒီပြစ္ဆုတ်ပန်သင်္ခါရဒုက္ခကြီးငါရနေပြီမှန်ပါဒုက္ခမြင်နေပြီမြင်နေပါပြစ္ဆုတ်ပန်အကြောင်းပေါ်နေပြီအခုပြစ္ဆုတ်ပန်ကနေပြီးတော့လောဘခန္ဓာ၅ပါးလောဘစိတ်ဖြစ်နေလို့ရှင်အနာကဒီအကြောင်းပြစ္ဆုတ်ပန်ကနေပြီးဒီအကြောင်းပေါ်ရင်အနာကငါဒီအကျိုးတရားလောဘစိတ်နဲ့ဖြစ်နေလို့ရှင်အနာကအပိတ္တာခန္ဓာ၅ပါးငါတကယ်ဖြစ်ရတော့မယ်ဒုက္ခသစ္စာကြီးမမြင်ဘူးလားမြင်ပါဗျာအကြောင်းနဲ့အကျိုးနဲ့မမြင်ဘူးလားမြင်ပါပြစ္ဆုတ်ပန်အကြောင်းကနေပြီးအနာကအကျိုးတို့ခန္ဓာ၅ပါးဥပါဒံခန္ဓာဖြစ်တော့မယ်ဆိုတော့ဒုက္ခသစ္စာမမြင်ဘူးလားမြင်ပါဒီလိုမြင်တဲ့ဘုံဥစ္စာကလည်းမသိဘူးမှတ်ပြီးတော့သင်ထားတဲ့ဟာလေးနဲ့ပဲဒါနဲ့အချိန်ကုန်ကြ။နော်။မျက်စီကမြင်လိုက်တဲ့အချိန်ကဒေါသဖြစ်သွားလို့ရှိရင်အော်ဒီဒေါသအကြောင်းတရားကြောင့်အခုပြစ္ဆုတ်ပန်ဒေါသအကြောင်းတရားကြောင့်အနာကကြာပြီဆိုရင်ငါငရဲကြီးရှစ်တပ်သင်ပြီးငရဲခန္ဓာ၅ပါးဒုက္ခသစ္စာကြီးငါရတော့မှာပါလားဆိုတော့ပြစ္ဆုတ်ပန်ဒုက္ခမြင်နေပြီ။ပြစ္ဆုတ်ပန်ယုံလည်းမသိနာလည်းမသိယုတ်ဓမ္မနန္ဓမလည်းမသိသင်္ခါရဒုက္ခလည်းမသိမောဟဖုံးလွှမ်းနေမောဟစိတ်ဖြစ်နေပြီဆိုအော်ဈီဆောင်ငါအခုယုံလည်းမသိနာလည်းမသိပညာပရမလည်းမကွယ်ခလေးလည်းမသိလူကြီးမှလည်းမသိမိမလည်းမသိယောက်ျားကြီးမှလည်းမသိမသိခြင်းကြောင့်ငါမောဟဖုံးလွှမ်းနေပြီဒီမောဟအကြောင်းတရားကြောင့်ဒီပစ္စုပန်ဒီမောဟအကြောင်းတရားပေါ်နေရင်အနာကငါအကျိုးတရားတိဋ္ဌံခန္ဓာငါဖြစ်ရတော့မှာပါလားလို့အကြောင်းသမှုတရားအကျိုးယုံနာဒုက္ခသစ္စာကြီးမမြင်ဘူးလားမြင်ပါဗျာအကြောင်းသမှုတရားအကျိုးခန္ဓာ၅ပါးဒုက္ခသစ္စာကြီးငါရတော့မယ်ဆိုတော့အဲ့ဒီဒုက္ခကြီးမြင်တာမှန်ပါဗျာနော်ပေါ်ဆာသာမြင်တာမဟုတ်ဘူးကျင့်တယ်လို့နော်ဒီသစ္စာကမမြင်လို့ရှိရင်ဒုက္ခသမှုတရားကမမြင်လို့ရှိရင်မက်ကနိရောဓခိုက်ပါမဆိုင်နိုင်ပါဘူးသစ္စာ၄ချက်ရပါမရနိုင်ပါဘူးဗျာတကကြီးမျက်စိနဲ့မြင်လိုက်တဲ့အချိန်ကဖြစ်ပြက်မြင်နေတော့ဒုက္ခကြီးမြင်နေပြီမှန်ပါဗျာအဲ့ဒါဘုရားကတင်စားပြီးတော့ဖြစ်ပြက်လို့ပြောတာဘာဖြစ်ပြက်တာလဲတဲ့ຢာကဒေါသမောဟအကြောင်းတရားတွေပြစ်ဆုံးပံပေါ်နေတော့သင်္ခါရဖြစ်နေတဲ့ပရိစ္ဆသမုပ္ပါလဲပြီးတော့ဥပါဒခန္ဓာ၅ပါးဒုက္ခတစ္ဆာကြီးမြင်နေပြီမှန်ပါဒီဒုက္ခတစ္ဆာကြီးဒီခန္ဓာ၅ပါးຢာကဒေါသမောဟမဖြစ်တဲ့တရားကဘယ်တရားလဲဆိုပြီးတော့ကြီးလိုက်တဲ့အချိန်ကဩယုတ်ဤနာဤသဘောတရားဟာဒုက္ခသမုဒယမြင်ပြီမဟုတ်လားမြင်ပါပြီဗျာဒုက္ခသမုဒယမြင်ပြီမှန်ပါပါဗျာပြစ္ဆုတ်ပါအကြောင်းသမုဒယမှန်ပါအနာကအကျိုးယုံနံခန္ဓာ၅ပါးဥပါဒခန္ဓာ၅ပါးဖြစ်မဲ့ဒုက္ခသစ္စာမှန်ပါအကြောင်းသမုဒယလောဘမှန်ပါအကျိုးခန္ဓာ၅ပါးပိဋ္ဌာမှန်ပါအကြောင်းသမုဒယဒေါသပြစ္ဆုတ်ပါမှာနော်အနာကအကျိုးသမုဒယအကျိုးအကြောင်းသမုဒယဒေါသဖြစ်ခြင်းကြောင့်အနာကကာလမှာအကျိုးတရားခန္ဓာ၅ပါးငရဲခန္ဓာ၅ပါးဒုက္ခသစ္စာကြီးရောက်ပြစ္ဆုတ်ပါအကြောင်းမောဟကြောင့်မို့လို့အကြောင်းမောဟကြောင့်သမုဒယကြောင့်အကျိုး
အနာဂတ်မှာတဏိဆာခန္ဓာ၅ပါးဥပါဒါခန္ဓာ၅ပါးကြီးဖြစ်ရအောင်မှန်ပါဒုက္ခသစ္စာကြီးဖြစ်ပြမြင်ပါပြီဗျာမှန်ပါမြင်ပါဖြစ်ပြမမြင်ဘူးလားမြင်ပါဩကြည်စံတဏိဆာခန္ဓာပိဋကခန္ဓာငရဲခန္ဓာကြည်စာဥပါဒါခန္ဓာ၅ပါးသင်္ခါရဒုက္ခကြီးငါရနေပါလားပြစ္ဆုတ်ပန်တယ်သင်္ခါရဒုက္ခကြီးငါရပြီဒီသင်္ခါရဒုက္ခကြီးဒီဟာကြီးမြင်လိုက်တော့ဒီဟာဒီခန္ဓာ၅ပါးတွေမုန်းမလာဘူးလားမုန်းလာပါကြောက်မလာဘူးလားကြောက်လာပါတကယ်တွေ့တော့ကြောက်တယ်တကယ်ကြီးမှန်ပါတကယ်အစ်စ်မြင်တော့ကြောက်တယ်ပညာမြင်ပညာသိတော့ကြောက်တယ်ပညာမြင်ပညာမသိရင်ဘလို့မှကြောက်ဘူးမှန်ပါတာလိကာအသိကမကြောက်ဘူးမကြောက်ပါနော်ပညာသိကကြောက်လိမ့်မယ်မှန်ပါသမာဓိနဲ့ထိုးထွင်းပြီးမြင်တဲ့အသိကတော့ကြောက်လိမ့်မယ်တကယ်ကြီးကြောက်ပါပါဗျာသမာဓိမှာမရှိလို့ပညာလေးသိလို့တာလိကာအသိကတော့ဘယ်တော့မှမကြောက်ဘူးသာရိကအသိကမကြောက်ဘူးမကြောက်ပါဘူးမိမယောက်ျားမှမကွဲပဲမကွဲပါခလေးနဲ့လူကြီးနဲ့မကွဲဘူးမကွဲပါအဲ့တော့ခလေးနဲ့လူကြီးနဲ့ကွဲလာတော့ကြောက်တယ်တကကြီးမှန်ပါနော်ခလေးမှလူကြီးမှသိပြီသိကြောက်ပါဖွားဖွားမှအဘမှသိသွားမှန်ပါပါဗျာဟိုသာရိကတော့အဖွားမှဘာကြီးမှမသိဘူးမသိပါဗျာနော်အဲ့တော့အရေးကြီးဆုံးချက်ကအခုအမေတွေအဖေတွေတွေးတော်တွေမိကြီးတွေနှမလေးတွေညီမလေးတွေညီလေးတွေမှန်ပါဖွားဖွားမှဘာကြီးမှသိဖို့အရေးကြီးနော်ဖွားဖွားမှဘာကြီးမှာခလေးမှလူကြီးမှာအဲ့လိုကွယ်သိဖို့အရေးကြီးတယ်အဲ့တော့တကား6ပေါက်မြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတကားကြီးဖြစ်ပြက်မြင်တော့ဒီဖြစ်ပြက်ကြီးမုန်းလာပြီတကားကြီးမုန်းလာပါဗျာဖြစ်ပြက်ကြီးမုန်းလာပြီတော့မုန်းလာပါဖြစ်ပြက်ကြီးမုန်းလာတော့တကားကြီးဘာဖြစ်လဲဖြစ်ပြက်မြင်ပြီဖြစ်ပြက်မြင်နေတာအဲ့ဒါပြညာလူတင်စားပြောတာဘာကိုမြင်လဲအကြောင်းနာသမုတ်တရားပစ္စုပ္ပန်မှာမြင်လိုက်တဲ့အကြောင်းပေါ်လာလို့ဘာအကြောင်းပေါ်လာတယ်လဲလောဘအကြောင်းပေါ်လာလို့ချင်းအကျိုးအနာကအကျိုးတရားခံစားရတော့မယ်ဆိုတဲ့ခန္ဓာ၅ပါးဥပါဒံတရားဖြစ်တော့မယ်ဆိုတော့အကြောင်းသမုဒိယမြင်ပြီးတော့အကျိုးခန္ဓာ၅ပါးဥပါဒံမြင်ပြီးတကကြီးမှန်ပါအဲ့ဒီတော့ဒုက္ခနဲ့ဒုက္ခမြင်တော့သမုဒိယမြင်လာတယ်မှန်ပါဒီအကြောင်းကြောင့်ဒီအကျိုးတရားကရမှာမှန်ပါဒီအကြောင်းဒီအကျိုးမှန်ပါဒီအကျိုးကြောင့်ဒီအကျိုးအကြောင်းအကျိုးယုံနာခန္ဓာ၅ပါးဥပါဒံတရားတွေမျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတကား၆ပေါက်အာယုံကအာယုံ၆နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းပရိစ္ဆသမုပ္ပဥပါဒံဖြစ်လို့လဲတာပါလားမှန်ပါပါဗျာဥပါဒံကြောင့်လဲတဲ့တရားပါလားမှန်ပါမရှိတဲ့တရားပဲရှိတဲ့တရားကဘာလဲဆိုတော့တကကြီးကခုနတုန်းကမြင်နေတာကဖြစ်ပြက်မြင်တယ်ဖြစ်ပြက်မုန်းတယ်မှန်ပါဒုက္ခသမုဒိယမြင်ပြီမြင်ပါပြီဗျာနော်ဒုက္ခသမုဒ္ဒယပိဋကခန္ဓာ၅ပါးဥပါဒခန္ဓာ၅ပါးဖြစ်မယ်ဆိုတော့ဒုက္ခမြင်ပြီမြင်ပါပြီခင်ဗျာအကြောင်းလောဘသမုဒ္ဒယဆိုတဲ့ဥစ္စာကိုမြင်ပြီအကြောင်းပေါ်တဲ့သမုဒ္ဒယပြစ္ဆုတ်ပါအကြောင်းပေါ်နေတဲ့စိတ်ကိုမြင်ပြီမြင်ပါဒီစိတ်ဤအကြောင်းသမုဒ္ဒယလောဘစိတ်ဖြစ်ခြင်းအကြောင်းတရားကြောင့်အကျိုးတရားအနာဂတ်ကာလငါပိဋကခန္ဓာ၅ပါးဖြစ်ရတော့မှာပါလားဆိုတော့ဒုက္ခသစ္စာမြင်ပြီမှန်ပါအကြောင်းသမုဒ္ဒယအကျိုးခန္ဓာ၅ပါးဥပါဒဒုက္ခသစ္စာမြင်ပြီတခါကြီးမျက်စိပေါက်ကလည်းအကြောင်းသမုဒ္ဒယအကျိုးယုံနာဒုက္ခခန္ဓာ၅ပါးဥပါဒံတရားတွေငါပရိစ္ဆသမုပ္ပါလည်းပြီမှန်ပါဖြစ်ပြက်လည်းမြင်ပြီမှန်ပါဖြစ်ပြက်နေတဲ့သဘောတရားလေမှန်ပါຢာကခန္ဓာ၅ပါးသဘောဖြစ်လာလိုက်မှန်ပါဒေါသခန္ဓာ၅ပါးဖြစ်လာလိုက်မှန်ပါမောဟခန္ဓာ၅ပါးဖြစ်လာလိုက်မှန်ပါဥပါဒံခန္ဓာ၅ပါးတွေဖြစ်ပြီးတော့ပရိစ္ဆသမုပ္ပါလည်းနေပါလားမှန်ပါဒီခန္ဓာတွေဖြစ်နေပြီဆိုလို့ရအိုလို့လည်းမဆောင်နာလို့လည်းမဆုံးသေလို့လည်းမဆုံးဒုက္ခတွေအဖုံဖုံငါရောက်ခဲ့ပါလားသိပြီဒုက္ခသစ္စာကြီးမြင်ပြီမြင်တော့မှအဲ့တော့ဒုက္ခသမုဒ္ဒယမြင်တော့မက္ခနိရောဓဆိုတဲ့ဥစ္စာလာတော့မယ်မှန်ပါနော်မက္ခနိရောဓရှားပြီလေမှန်ပါဖြစ်ပြက်မြင်တဲ့ဖြစ်ပြက်မုန်းလာပြီမှန်ပါမုန်းလာတော့မဖြစ်မပြက်တဲ့သဘောရှားကြည့်တယ်မှန်ပါဩကြည်စားမဖြစ်မပြက်တဲ့သဘောကဘာလဲဖျားဟောထားတဲ့ယုတ်ဓမ္မနန္ဓမ္မ။ဩကြည်စားပြစ္ဆုတ်ပါမြင်လိုက်တဲ့အချိန်ကယာကဒေါသမောဟဆိုတာသင်္ခါရဒုက္ခသစ္စာ။မှန်ပါ။အကြောင်းတရားယာကဒေါသဖြစ်နေပြီဆိုရင်အကျိုးယုံနာဒုက္ခဥပါဒံတရားတွေဖြစ်တော်မှာပါလား။မှန်ပါ။သင်္ခါရဒုက္ခမြင်နေပြီဆိုလို့ရှိရင်ယာကခန္ဓာဒေါသခန္ဓာမောဟခန္ဓာအဲ့ဒီခန္ဓာ၅ပါးတွေသင်္ခါရဒုက္ခမြင်တော့ဒီသင်္ခါရဒုက္ခကိုချုပ်တော်မယ်မှန်ပါဥပါဒါချုပ်တော်မယ်မှန်ပါဘယ်လိုဥပါဒါချုပ်မလဲခန္ဓာညာနဲ့ကြည်လိုက်တဲ့အချိန်က
ဩယုတ်ဤသဘာဝတရားနာဤသဘာဝတရားယုတ်ကဖြစ်တာပြက်တာဟုတ်ကဲ့လားဘယ်ဟာကဖြစ်တာပြက်တာလဲຢາກາກະຜິດລະດາດໍດາກະຜິດລະດາໂມຫະກະຜິດລະດາຜິດແຕ່ຕະບໍກະປິດສົບບາປິດສົບບາປຽນດາຫມົກບໍ່ຜິດດາຜິດດາບໍ່ແມ່ນຜິດດາວ່າຜິດດາຜິດລະຍິນປຽນແມ່ໂອຈင်းນາຈင်းເສຈင်းຢາອົມແມ່ນຜິດລະຍິນປຽນແມ່ສໍປິດສົບບາຜິດລະດາຕະບໍຕິບໍ່ຕິບູລະດາກະຍິຕິບາພະຜິດແຕ່ຕະບໍຕິນີ້ລົຊິຍປຽນແຕ່ຕະບໍບໍ່ຕິບູລະဖြစ်သဘောမြင်ရင်ပြည့်သဘောမြင်မယ်မြင်ပါပါဗျာဖြစ်လာတာကဘာဖြစ်လဲပြည့်စုံပန်ရှိတယ်မှန်ပါပါပြည့်စုံပန်ရှိလိုက်တာဖြစ်လာတဲ့သဘောကຢာကဖြစ်လာတယ်ဒေါသဖြစ်လာတယ်မောဟဖြစ်လာတယ်မှန်ပါဒါကနေတာမဟုတ်ဘူးပြည့်သွားတာမဟုတ်ဘူးအကြောင်းအလျော်သွားဖြစ်လိုက်သူကပေါ်နေမှာပဲຢာကဖြစ်လာຢာကဖြစ်စရာရှိဖြစ်လိုက်ဒေါသဖြစ်စရာရှိဖြစ်လိုက်မောဟဖြစ်စရာရှိဖြစ်လိုက်အဲ့ဒီစိတ်တွေကဖြစ်နေတာပဲမှန်ပါဖြစ်တယ်မဟုတ်လားပြတ်တဲ့သဘောတရားကပါလေအနာဂတ်ကြပြီဆိုရင်လောဘခန္ဓာ၅ပါးဖြစ်လာပြီအိုခြင်းတရားနာခြင်းတရားသိခြင်းတရားဇာတိစရာမရဏဒုက္ခဘေးဝတ်တွေရမယ်ဆိုတော့ပြတ်တဲ့သဘောမြင်တာမှန်ပါဗျာနော်ဖြစ်လာတဲ့သဘောကပစ္စုပ္ပန်မြင်တာမှန်ပါအနာဂတ်ကြပြီဆိုရင်အိုခြင်းနာခြင်းသိခြင်းဒုက္ခဘေးတွေကိုမြင်တာကပြတ်တဲ့သဘောမြင်တာမှန်ပါပစ္စုပ္ပန်ကဖြစ်တဲ့သဘောမှန်ပါဖြစ်သွားတာမဟုတ်ဘူးຢາກະປຽດຕົວລະຊິດະການີ້ນອກຖ້າຢາກະຜິດບໍ່ອົມລະມັນຄິດໃດເນາະບາພະດອດາປຽດຕົວຍິນອກຖ້າດອດາຜິດບໍ່ອົມມັນຄິດໃດເນາະບາມໍຫະປຽດຕົວຍິນອກຖ້າມໍຫະຜິດບໍ່ອົມລະມັນຄິດໃດອະຄຸຖັດຈີຕະເລແລະແມັດຊິກະແລະລໍບາຜິດເລດອດາຜິດເລມໍຫະຜິດໄລນາກະແລະລໍບາຜິດເລດອດາຜິດເລມໍຫະຜິດໄລນະຄົ້ງບောက်ກະແລະລໍບາຜິດເລດອດາຜິດເລມໍຫະຜິດໄລລະຍາບောက်ກະແລະລໍບາຜິດເລດອດາຜິດເລມໍຫະຜິດໄລກູບောက်ກະແລະລໍບາຜິດເລດອດາຜິດເລມໍຫະຜິດໄລດໍຈາຜິດຍິນດໍຈາຜິດຍິນເບມາເລປຽດຖ້າມັນປຽດບໍ່ພະຍາປຽດແດ່ສໍດາກະພະຍາရှင်ပြည့်စေကဗုဒ္ဓယဟန္တာအဲ့ဒီသုံးဦးပြတ်သွားပြီပြတ်ပါပါမျက်စိပေါက်ကလည်းຢာကမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးနာပေါက်ကလည်းຢာကလည်းမဖြစ်တော့ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးနှာခေါင်းပေါက်ကလည်းຢာကမဖြစ်ဒေါသမဖြစ်မောဟမဖြစ်တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမဖြစ်တော့ဘူးလျာနဲ့ယာတာနဲ့စလိုက်တဲ့အချိန်ခါယတာရုပ်ပေါ်မှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အချိန်ခါအတွေ့ဤရုပ်ပေါ်မှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ခါဓမ္မဤရုပ်ပေါ်မှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးဖရာရဲ့ရှင်ပစ္စည်းကဗုဒ္ဓရဲ့ယဟန္တာရဲ့အဲ့ဒါဒီဝေတော့ဖခါကပြည့်ရင်နဲ့နောက်တာအစ်စ်တဖာမဖြစ်ဘူးတဲ့ဖခါစကားမှန်ပါပြည့်သွားရင်ဖြစ်ပါဦးမလားမဖြစ်ပါဘူးဗျာယာကမက်ကသတ်လိုက်ပြီဆိုသောတာပတ္တိမက်ကသတ်လိုက်မယ်သရဂါမိမက်ကသတ်လိုက်မယ်အနာဂါမိမက်ကသတ်လိုက်မယ်သူ့မဲ့နဲ့သူသတ်သွားတာနော်မှန်ပါသူ့မဲ့နဲ့သူသတ်သွားတာအဆင်းဆုံးသတ်သွားတာမှန်ပါအဲ့ဒါသူ့မဲ့နဲ့သူအဆင်းဆုံးသတ်သွားတဲ့ဥစ္စာတကကြီးကပိဋ္ဌာဖြစ်မယ်ငရဲခံရမယ်တိရစ္ဆာန်ဖြစ်မယ်ဥစ္စာသောတာပတ္တိမက်ကနေပြီးသတ်လိုက်တော့ပိဋ္ဌာဖြစ်မဲ့ခန္ဓာငရဲခံရမဲ့ခန္ဓာတိဋ္ဌာဖြစ်မဲ့ခန္ဓာတွေနောက်ထပ်ဖြစ်ပါဦးမလားမဖြစ်တော့ပါဗျာမဖြစ်တော့ပါပါအဲ့ဒါသိတာမဖြစ်တော့ဘူးဆိုတာသိတာပါပါမဖြစ်ဘူးတဲ့ပြတ်သွားတဲ့ယောက်ကနောက်ထပ်အတိတ်တပါမဖြစ်ဘူးတဲ့ပါပါသောတာပန်ကအဘယ်ကြပါဦးမလားမကြတော့ပါခွေးဖြစ်ပါဦးမလားမဖြစ်ပါဝဲဖြစ်ပါဦးမလားမဖြစ်ပါကျက်ဖြစ်ပါဦးမလားမဖြစ်ပါရေထဲကငသလောက်တွေဖြစ်ပါဦးမလားမဖြစ်ပါဗျာဆေးရောမဖြစ်ပါကျွဲတွေရောမဖြစ်ပါငရဲခံရပါဦးမလားအဲ့ဒါဘုရားကဟောထားတာပြက်သွားလို့ရှိရင်လည်းနောက်ထပ်မဖြစ်တော့ဘူးတဲ့အစ်စ်တဖာမပြုတ်တာဖြစ်စေယုတ်တိဖြစ်လက်တာမဟုတ်ဖြစ်လက်တာယုတ်တိဖြစ်စေမဟုတ်ဖြစ်စေယုတ်တိလည်းဖြစ်တော့မဟုတ်ပစ္စုပန်တဲ့တယ်နော်အဲ့တော့ပုံကိုယ်ဒီပစ္စုပန်သိဖို့ကလည်းအနခဲရဲ့ခံရပါဗျာနော်ပြက်သွားတာကဘာပြက်တာလဲယုတ်ဓမ္မနန္ဓမ္မကမပြက်ဘူးပြောပြက်တယ်ထင်တော့ပုံကိုယ်ဒီပဲမရှိတဲ့ပညာကြီးသေးပြီလို့ဒီလိုသွားယူဆသေးတာကဖရာရဲ့ရှင်ပြစ်စက်ကဗုဒ္ဓရဟန္တာရဲ့ဘာသေးတာလဲတဲ့ຢာကကိလေသာဒေါသကိလေသာမောဟကိလေသာအဲ့ဒါဒီအကုန်လုံးသေးကုန်လားအဲ့ဒါသေးတယ်လို့ခေါ်တဲ့ယုံနာကသေးတာမဟုတ်ဘူးအခုတော့သေးတယ်လို့ဆိုတော့ငိုလိုက်ချက်သားသမီးလေးတွေသေးတယ်သားလေးတွေသေးတယ်ခင်မုန်းတွေသေးတယ်ဆိုတော့အမလေးဥပဇင်ကူတခါဒကမာကြီးတယောက်လာတယ်ဒကမာကြီးတယောက်လာတယ်အဲ့ဒီတော့သင်္ကန်းလာကတ်တယ်သင်္ကန်းလာကတ်တယ်ရှင်ဖရာတဲ့ငိုပြီးတော့ကတ်တယ်ဗျာငိုပြီးတော့ကတ်ငိုပြီးတော့ကတ်ဘာဖြစ်လို့လဲဒကမာကြီးရဲ့ဆို
တပီတော့ခင်မွန်းတယ်ပြက်သွားလို့တသေးလို့ပါသေးတာမဟုတ်ဘူးလေဘယ်ရရမှာလဲပါပါသေးတယ်ဆိုတာဖရာရေရှင်ပြည့်စကဗုဒ္ဓယဟန္တာရေသေးတာဒကမာကြီးယောက်ျားသေးတာမဟုတ်ဘူးဘဝပြောင်းသွားတာပါပါပြောင်းသွားတာပြောင်းလဲသွားတယ်ရုပ်ရုပ်သဘာဝသူသဘောကပြောင်းနေတာဒကမာကြီးကလည်းသူသဘောကသူ့ဟာသူပြောင်းနေတာຢາກະປ່ອງໄລດໍດາປ່ອງໄລໂມຫະປ່ອງໄລຢາກະປ່ອງໄລດໍດາປ່ອງໄລໂມຫະປ່ອງໄລຢາກະພິໄລດໍດາພິໄລໂມຫະພິເອີ້ສີຫາດີປ່ອງລ້ວຍຈິນສະບາວະດຽດີດະກະມາຈີ້ກະເຕີເດລຸເຖີນເດກະມາຈີ້ງູດາບໍປູຊ້ວຍຫນີດາບໍດະກະມາຈີ້ຕົກຂະຍົກຖາບໍເອີ້ຍໍເຕີເດລຸຫມໍບູດະກະມາຈີ້ປ່ອງດໍດາເບີດໍມາມາເຕີບູເຕີດາກະພະຍາຍະຊິນພິດສັກກະພຸດທາຍະຍະຫັນດາຍະເອີ້ລະເຕີດາບາເຕີດາເລຢາກະກິເລດາດໍດາກິເລດາໂມຫະກິເລດາເອີ້ດີກິເລດາດີມາປ່ອງດໍບໍ່ມາຜິດດໍບູအဲ့ဒါသေးတယ်လို့ခေါ်တယ်။ຢາກະဒေါသမောဟကိလေသာတွေသေးတာ။မျက်စီကလည်းຢາກະကိလေသာသေးတယ်။ဒေါသကိလေသာသေးတယ်။မောဟကိလေသာသေးတယ်။နှာပေါက်ကလည်းຢາກະကိလေသာသေးတယ်။ဒေါသကိလေသာသေးတယ်။မောဟကိလေသာသေးတယ်။နှာခေါင်းပေါက်ကလည်းຢາກະဒေါသမောဟကိလေသာတွေသေးတာ။လျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကຢາກະကိလေသာဒေါသကိလေသာမောဟကိလေသာသေးတာ။ကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကအတွေ့အီရုပ်ပေါ်မှာຢາກະကိလေသာဒေါသကိလေသာမောဟကိလေသာဒီကိလေသာတွေပေးတာယုတ်တမနန္ဒမယုတ်နာကသေးတာမဟုတ်ဘူးဒကမကြီးကယုတ်နာသေးတယ်လို့ထင်နေတယ်မသေးဘူးဒကမကြီးကယုတ်နာအစင်ပြောင်းပွဲသွားတာဒကမကြီးလည်းပြောင်းမှာပဲသူလည်းပြောင်းမှာပဲသူပြောင်းသူကအရင်ပြောင်းဒကမကြီးကနောက်ပြောင်းပြောင်းမှာမှန်ပါဟမ်မပြောင်းဘူးလားပြောင်းပါပါလေဒါကြီးကံယုတ်ကြီးမဟုတ်လားမှန်ပါကံကုန်သွားရင်ဘာနောက်ထပ်မဲ့ကုသိုလ်ကံပြောင်းမယ်မှန်ပါပြောင်းပါကဲကုသိုလ်ကံကြောင့်ရုပ်ဖြစ်နေတယ်မဟုတ်လားဥပါဒါယုံကြည်ဖြစ်နေမဟုတ်လားမှန်ပါဒီပြစ္ဆုတ်ပါကာလကလောဘဒေါသမောဟအကုသိုလ်ကစေတသိက်တွေအကုသိုလ်ကဖြစ်နေလို့ရှိလို့ရှင်အကုသိုလ်ကပြောင်းမယ်မဟုတ်လားပြောင်းပါကုသိုလ်ကဖြစ်လို့လူရဲလို့ဖြစ်လာတဲ့ကုသိုလ်ကမှန်ပါကုသိုလ်ကကုံသွားပြီဆိုအရှင်ကုံသွားပြီဆိုအကုသိုလ်ကပြောင်းမယ်ပြောင်းပါဘယ်မှာလဲသေးတာမသေးပါဘုပ္ပိုလ်ကသေးတယ်ထင်နေတယ်မသေးဘူးယုံတာဘယ်တော့မှမသေးဘူးပြောမှန်ပါသေတယ်လို့ထင်နေတာပြောင်းပါပြောင်းနေတာမှန်ပါဘဝသင်္ခါရသင်္ခါရဒုက္ခတဲ့မှန်ပါဘုရားကသေတယ်လို့ပြောတာမဟုတ်ဘူးမှန်ပါသင်္ခါရတဲ့မှန်ပါသင်္ခါရဆိုတာပြောင်းတာမှန်ပါသဘောတရားကသဘောဝတရားကဘာလဲပြောင်းနေတာမှန်ပါဘာပြောင်းလဲຢာကပြောင်းလဲဒေါသပြောင်းလဲຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာဒီခန္ဓာအစဉ်ဥပါဒတရားကြီးဖြစ်တာမှန်ပါအဲအရိယသူတော်ကောင်းများကဥပါဒတရားကြီးချုပ်တာမှန်ပါအဲဒါကြောင့်မလို့ပြက်သွားရင်နောက်ထပ်အစ်စ်တစ်ပါးမဖြစ်ဘူးမှန်ပါဘာပြက်တာလဲတဲ့အရိယများလောဘကေဒေါသရေမောဟရေအဲ့ဒါဒီပြက်ကုန်မှန်ပါပြက်ကုန်တော့နောက်ထပ်အသစ်တစ်ပါးဖြစ်ပါအောင်လားမဖြစ်ပါဘူးဗျာအဲပုရုဇင်ကဖြစ်တယ်မှန်ပါပုရုဇင်ကတော်ကြဖြစ်လိုက်တော်ကြဖြစ်လိုက်တော်ကြဖြစ်လိုက်ယောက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 ဖြစ်လိုက်ဒေါသဖြစ်လိုက်ဒေါသဖြစ်လိုက်ဒေါသဖြစ်လိုက်မောဟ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 ဖြစ်လိုက်အဲ့ဒီလိုတပြောင်းနဲ့ပြောင်းပြီးတခါတည်းကိုသေးတာမဟုတ်ဘူးပြောင်းလွယ်တဲ့သင်္ခါရမှန်ပါအဲ့ဒါကိုဘုရားကဖြစ်ပြက်သင်္ခါရမှန်ပါအဲ့လိုပြောင်းလွယ်နေတာကိုသင်္ခါရလို့ခေါ်တယ်မှန်ပါအဲ့ဒီလိုပြောင်းလွယ်နေတာသင်္ခါရဒုက္ခလို့လည်းခေါ်တယ်အဲ့ဒီပြောင်းလဲနေတဲ့ဥစ္စာကအနတ္တလည်းခေါ်တယ်။အဲ့ဒီပြောင်းလဲနေတဲ့အနိစ္စပြောင်းလဲနေတဲ့ဒုက္ခပြောင်းလဲနေတဲ့အနတ္တအနိစ္စသင်ညာဒုက္ခသင်ညာအနတ္တသင်ညာအဲ့ဒီသင်ညာခွာပလိုက်တော့ဘာရှိလဲတဲ့။ဒီဟာကြီးပြောင်းလဲတဲ့သဘောလည်းပဲရှိတယ်။မှန်ပါ။နော်။အဲ့ဒီယုတ်ဓမ္မနန္ဓမ္မကိုမသိကြဘူး။မှန်ပါ။မသိတော့ဩသင်္ခါရဒုက္ခဖြစ်ပျက်ကိုမြင်အောင်ကြည့်ဖြစ်ပြက်မုံအောင်ကြည့်ဖြစ်ပြက်ဆုံးအောင်ကြည့်ဆိုတော့စာကတော့မှန်ပါရဲ့ကြည့်တော့ဖြစ်ပြက်ကြည့်သွားကြည့်သင်္ခါရဒုက္ခကိုမကြည့်ဘူးမကြည့်ပါဘူးသင်္ခါရတရားကိုမကြည့်ဘူးမှန်ပါသင်္ခါရနဲ့အနိစ္စသင်္ခါရနဲ့ဒုက္ခသင်္ခါရနဲ့အနတ္တဒီသဘောတရားတွေကိုပြစ်စုံပါအနိစ္စဒုက္ခအနတ္တသိဖို့မလိုဘူးသင်္ခါရဆိုတာဘာလဲသဘောကိုကြည့်ရမှန်ပါဒုက္ခဆိုတာဘာလဲဒီရောက်နဲ့ဒီနာဖြစ်လာရင်ဒုက္ခဒီလိုပြောလို့မရဘူးစာပြောပြောလို့မရဘူးဒီရောက်နဲ့ဒီနာဖြစ်လာရင်ဒုက္ခဖြစ်တယ်ဘာကြောင့်ဒီဒုက္ခဖြစ်တယ်လဲအကြောင်းပြရှာဒီအကြောင်းပြစ်စုံပါအကြောင်းသမှုတရားကဘာလဲမျက်စိနဲ့မြင်လိုက်တဲ့ချင်းကຢာကဖြစ်သွားပြီဆိုရင်အကြောင်းပေါ်သွားပြီမှန်ပါဒီအကြောင်းပေါ်သွားရင်အနာကသေးလို့ရှိရင်ဒီအကျိုးတရားဥပါဒံခန္ဓာ၅ပါးဖြစ်တော်မယ်မှန်ပါပြစ်စုံပါအကြောင်းကနေပြီးအနာကအကျိုးဥခန္ဓာ၅ပါးဥပါဒံတရားဖြစ်တာမှန်ပါပြစ်စုံပါကနေပြီးအကြောင်းသွားတာမှန်ပါပြစ်စုံပါကနေပြီးကံဖြစ်တာမှန်ပါပြစ်စုံပါကနေပြီးကံပြတ်တာမှန်ပါပြစ်စုံပါကနေပြီးအပယ်ကျတာပြစ်စုံပါကနေပြီးနတ်ပြေသွားတာပြစ်စုံပံကနေပြီးမြမသွားတာပြစ်စုံပံကနေပြီးနိဗ္ဗာန်သွားတာပြစ်စုံပံကကြီးပဲကံပြတ်တယ်မှန်ပါ
ကံဖြစ်တယ်ကံပြတ်တယ်ကံဖြစ်တယ်ကံပြတ်တယ်ကံဖြစ်တယ်အကုသို့ကံဖြစ်တယ်ကုသို့ကံဖြစ်တယ်အကုသို့ကံပြတ်တယ်ကုသို့ကံပြတ်တယ်မှန်ပါပြစ္ဆုတ်ပါလားဒီလိုပြစ္ဆုတ်ပါသိရင်နိဗ္ဗာန်မြင်တယ်မှန်ပါနော်တချို့နိဗ္ဗာန်မတွေ့မမြင်တော့ကျင်လည်းမကျင်ဘူးသင်ညာလေးနဲ့သိပြီခလေးအသိလေးနဲ့သာလိကာအသိလေးနဲ့သိပြီးတော့နိဗ္ဗာန်ဘာမှရှိဘူးညာမရှိတော့နိဗ္ဗာန်ဘာမှမရှိဘူးဆိုဘယ်လိုအလို့ကျင်ပါလဲမှန်ပါမကျင်မလို့ကျင်ပါကျင်ကြည့်တွေ့လိမ့်မယ်နိဗ္ဗာန်မှန်ပါနိဗ္ဗာန်တွေ့လိုက်တော့အဲ့ဒါသိလိမ့်မယ်မကျင်တဲ့ပုဂ္ဂိုလ်ကသင်ညာနဲ့သာလိကာအသိကသိပါမလားမသိနိုင်ပါဟာဗျာသာလိကာအသိကဒီမှာယောက်ျားမင်းမမသိပဲနဲ့မှန်ပါခလေးလူကြီးမှမသိဘူးမှန်ပါမသိတော့အဲ့တော့တခါကြီးနိဗ္ဗာန်ဘယ်လိုမသိတော့မလို့ကျင်ဘူးပေါ့နိဗ္ဗာန်လို့ကျွန်တော်မသိဘူးမသိတော့အဲ့တော့အဥစဉ်တို့ရှိမှာပေါ်ဟိုတန်းကိုတော်ကြီးတစ်ပါးရှိတယ်မှန်ပါတို့တော့နိဗ္ဗာန်တော့မလို့ခြင်းဘူးမှန်ပါနိဗ္ဗာန်မလို့ခြင်းဘူးတဲ့ပါပြီလေဗျနိဗ္ဗာန်မလို့ခြင်းဘူးနိဗ္ဗာန်ကျတော့ဥစဉ်တို့ဟိုတန်းဟိုတန်းတော့ကုန်းကဟိုတန်းငါးလုတ်တဲ့ပုံကိုယ်ကြီးညာ10လုတ်တဲ့ပုံကိုယ်တော့ပဇွန်တို့ကြီးကကြီးတယ်မှန်ပါပဇွန်တို့ကြီးကဒီမှာလမောတော်လမောတော်ရှိမှန်ပါအဲ့ဒါကြီးတယ်ဟုတ်လားနှောကုန်းတာလာလို့ရှိရင်ကွာတဲ့ပဇွန်စီနဲ့ငါတို့ပဇွန်တုတ်ကြီးငါစားကျင်တာပဲတဲ့မှန်ပါအာအရှင်ပြားပဇွန်တုတ်ကြီးပဇွန်တော့စားပါလေတဲ့နှောကုန်းကအဲ့တော့ငါဒါကြောင့်မလို့တဲ့နိဗ္ဗာန်ငါဘယ်တော့မသွားခြင်းမှန်ပါဘာကြောင့်လဲဆိုနိဗ္ဗာန်ဘာမှမရှိဘူးတဲ့ယုံလည်းမရှိဘူးနာလည်းမရှိဘူးတဲ့ပဇွန်တုတ်လည်းစားမှာမဟုတ်ဘူးအဲ့လိုပြောတာအဲ့တော့ပဇွန်တုတ်စားပြီးဝေဒနာဖြစ်ပြီးသေမှာဘူးမမြင်ဘူးမှန်ပါနော်ပဇွန်တုတ်စားပြီးသေမှာမမြင်ဘူးပဇွန်တော့စားပြီးသေးမှမမြင်တော့ဥပမာဟိုတဲ့ဥပဇင်းနဲ့ဒီမှာခုနကတော့အတုတ်ကန်ဆရာတော်ဟောပါတယ်မဟုတ်လားမနေ့ကတော့ဝါတွင်လေမနေ့ကဝါတွင်ကိုဥပဇင်းတို့နဲ့ဟောကျွန်းလေးကပင့်တယ်ဆွန်သာကျွန်းလေးကဆွန်သာပင့်တော့ဥပဇင်းနဲ့တဲ့ထေကြီးတွေနဲ့သွားသူပါလာတာပေါ့ပါလာတော့အဲ့တော့ဟိုကြတော့ကျွန်းလေးကြတော့ဖုံးကတ်ကတ်တော့လည်းဥပါကတ်တယ်လေဆိုတော့ဓမ္ပေါ့ဓမ္ပေါ့ကသိက္ခလိဇာရဲ့ဝက်သားကြီးရဲ့ပယ်သားကြီးရဲ့ကျက်သားအစုံမဲအဲ့ဒါဒီကတ်တယ်ဥပဇင်ကတော့သိတယ်တခါသိဟိုတန်ပေါက်ဆိုရင်ဥပဇင်ကဒီမှာမစားဝင်ဘူးဥပဇင်ကတလုံးတလုံးလင်းကားတော့လေးစားတယ်အစာကမကြည်ဘူးမကြည်တော့အဲ့တော့ဥပဇင်ခံရတယ်ဒီစားရတဲ့အဟာရကိုသိကြောက်ပါပါအဟာရသိကြောက်တော့ဥပဇင်ကမစားဘူးချော့ပြီးတော့အသာလေးသူ့ကိုမှေ့စားပါပါတန်ပေါက်ကလားတန်ပေါက်ကလား तू ကတော့တခါတည်းတွေ့ရတာတန်ပေါက်လည်းတန်ပေါက်ကိုပါပါတန်ပေါက်ဟိုတဲ့တုတ်တာချရာတော့လေတန်ပေါက်ကိုဘယ်တော့တွေ့လဲလဲဆိုတော့တခါတည်းပကံပြားကြီးကိုမောက်နေတာပဲသိထားတာဟိုကအဲ့တော့တခါတစ်ခါလေးသာဒီကလည်းကောင်းလိုက်တာလေးအဲ့ဒါဥပဇင်းကကြည့်နေတာဟာပုံတန်ဆရာတော်တော့မိန်တယ်ထင်တယ်လို့တခါတည်းတံပေါက်မော့နေအောင်ထဲတာအဲ့ဒါကုံပြီးတော့သူစိတ်လီသာဒီနဲ့ဟင်းနေတယ်နင်းစားပါနင်းစားပြီးတော့တခါတည်းအဲ့တော့တကာလုံးတဲ့လူကဘယ်လိုပြောလဲဆိုတော့တော်သွန်းလက်စားသွန်းသက်ပြီးကနေလဲပြီးရောပါလာလဲဆိုတော့အရှင်ဖျားတဲ့တပြီတော့လက်နေပါတဲ့ဖျားတဲ့ဘီလင်းနယ်ကနေပြီးတော့တပြီတော့သူရင်တိတွေသွားပြီးတော့ယူထားပဲအရှင်ဖျားတို့ကပ်ဖို့ဟာတပါးတခါတည်းပကံပြားကြီးနဲ့ဒွေးကြီးကလည်းကောင်းတာအားကြီးပဲ။အဲ့တော့ဥပဇင်းကကြည့်တယ်။ဒီအဲ့ဒွေးရင်ဒီဆိုင်တော့ဒုက္ခတော့တွေ့ပြီ။မှန်ပါ။ဒံပေါက်ကစိတ်ကလေးစာရဲ့။နော်။နောက်ပြီးတော့ဒွန်းရင်သေးရဲ့။အဲ့ဒါရဲ့စာရင်တော့ငါတော့ဒုက္ခတော့ဖြစ်တော့မှာပဲဆိုတော့ဥပဇင်းကကြောက်တွန်းရော။မှန်ပါ။သုံးတန်ကြောက်တွန်းတယ်။အရှင်ဘုရားဒီလိုဒီစိတ်ကောင်းတယ်ဘုရား။ဟောကစာပါဘုရားဖုံးမေးပါဘုရားဖုံးမေးပါဆိုတော့ဖုံးမေးမှဒကာဒကမဆိုတော့ဖုံးမေးမှကြိုက်တာ။မှန်ပါ။အဲ့တော့ဥပဇင်းကသုံးတန်ကြောက်တွန်းတယ်။ပါပါအရှင်ဖျားသားတော့ကောင်းကြပါကြတဲ့အားလည်းကိုကတော့အသာလေးတမွာတော့ကလေးဟိုတို့တို့ပြည့်မယ်လေးလောက်ပြီးတော့ပြန်ချိုက်အရှင်တဲ့သူ့ဘက်ကိုတခါတည်းဒူးရင်ပကံကြီးဒူးပိုက်တာအကောင်းကြပါအမှန်လေးချိုးတဲ့စိတ်နဲ့လို့အသူ့တွန်းပွဲလိုက်တာသုံးတန်းဆရာတော့တီးတာပါလားပကံပြတ်တဝက်ကိုကြာအောင်ပါပါကြာလဲသွားရောကြောင်းလဲကြာရောတခါတည်းကိုပဲတော့ဖြစ်တယ်အင်းအာအိုးလည်းဖြစ်တာဝေဒနာတခါတော့အဲ့ဒါပါလေဒုက္ခသစ္စာအကြောင်းတရားကိုအာဟာရဒုက္ခကိုအာဟာရဒုက္ခပြိပ္ပရာဇာနာတိဖြစ်နေတဲ့ဒုက္ခသစ္စာမမြင်လို့သုံးတာဖုံးမေးတာဒုက္ခသစ္စာမြင်နေရင်အာဟာရသိမ့်ကြောက်တယ်မစားဝင်ဘူးတရားကြီးကဖြည့်ဆုံးပြီးတော့အာဟာရစားတဲ့ဥစ္စာဒီမှာဖြည့်ပြီးတော့တလုတ်ကလေးလွန်သွားမှကြောက်တယ်ဘာကြောင့်လဲဒီအာဟာရစားလိုက်တဲ့ဥစ္စာတင်လာမဲ့ဝေဒနာတွေအင်းလာမဲ့ဝေဒနာတွေဒီဟာဒီအတိကအများကြီးရှိနေတော့ဒီမှာနည်းနည်းလေးတင်လာတာနဲ့ဒီမှာဝေဒနာဖြစ်လာတယ်ဘိုက်ကလေးနဲ့တင်းတာနဲ့ဝေဒနာဖြစ်တာသူတော့ကတော့ဘိုက်ကတော့ငါတင်းပြီဆိုတော့မောဟဖြစ်သွားအေးရောအဲ့တော့သုတ်တန်စရာတော့အခုတော့မစားဝင်တော့ဘူးဘာကြောင့်လဲတဲ့မစားတော့ဘူးဘာကြောင့်လဲတဲ့ကျွန်းလေးကမိလာတို့ကျွန်းလေးကမိလာအခုမစားဝင်တော့ဘူးမစားဝင်တော့ဘူးအခုတော့သုတ်တန်စရာတော့ဒီမှာကျွန်းလေးကသိအတိပြသွားတော့သူမစားဝင်တော့ဘူးအခုတော့ကောင်းသွားပါပြီကောင်းသွားပါပြီ
နော်ကောင်းသွားပြီအဲ့တော့ကောင်းတော့ကောင်းသွားပြီအဲ့တော့အစာရမှာသိဆိုးပါတယ်လို့နော်သာတဲ့ဒုက္ခဟာအာကြီးဆိုးတယ်ပုံကိုဒီဟာမသိကြတော့မကြောက်ကြဘူးနော်အဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကအခုလာရောက်တဲ့ဒကာရမတွေအဲဖြစ်ပြမြင်အောင်ဖြစ်ပြမုံအောင်ဖြစ်ပြဆုံးအောင်ဆိုတဲ့ဥစ္စာတွေကအဲပြညတ်လူတင်စားပြီးပြညတ်စကားတွေပါဖြစ်ပြမြင်အောင်ကြည့်ရမှာကဘုရားကဟောထားတာလေပြညတ်လူတင်စားပြီးတော့သင်္ခါရမြင်အောင်ကြည့်သင်္ခါရဒုက္ခမြင်အောင်ကြည့်သင်္ခါရဒုက္ခမြင်ရင်ဒုက္ခလွတ်တဲ့ဒုက္ခချုပ်တာသီးတယ်ဖြစ်ပြမြင်လို့ရှိရင်ဖြစ်ပြချုပ်တာသီးတယ်ဒါအဖုံဘုံစကားတွေကိုတခါတည်းစကပန်ထိုးပြီးတော့ဘုရားကလူဘိလူနာသိအောင်ကိုဖြစ်ပြမြင်အောင်ကြည့်သင်္ခါရမြင်အောင်ကြည့်အနာတ္တမြင်အောင်ကြည့်ဘုရားစကားနဲ့ပြောသွားတဲ့တရားကြီးအဲ့ဒါဖြစ်ပြမြင်အောင်ကြည့်ဆိုရင်ဖြစ်ပြကြည့်ကြည့်တယ်အဲဒုက္ခမြင်အောင်ကြည့်ဆိုရင်ဒုက္ခမြင်အောင်ကြည့်တယ်ဒုက္ခကြည့်ကြည့်တယ်အနာတ္တဆိုရင်အနာတ္တအစိုးမရတာကြည့်ကြည့်တယ်အစိုးမရတာကြည့်ကြည့်ရင်နောက်လည်းအစိုးမရဖြစ်ပြကြည့်ကြည့်လို့ရှိရင်နောက်ကိုသေးကြဒုက္ခကြီးကြည့်ရင်ဒုက္ခအနောက်ခံစားရမခံစားရဘူးလားခံစားရပါဗျာအဲဒုက္ခကိုမကြည့်ရဘူးသင်္ခါရကိုကြည့်ရတယ်အကြောင်းသမှုတရားအကျိုးခန္ဓာ၅ပါးဥပါဒံကြည့်ရတယ်ဓမ္မသစ္စာမြင်ပါနော်အဲ့ဒီဟာကိုတော့မကြည့်ဘူးဖြစ်ပြမြင်ကြီးဖြစ်ပြဖြစ်ထားကြည့်တယ်ပြက်ထားကြည့်တယ်ဖြစ်တာပြက်တာမဟုတ်ဘူးဘယ်တော့မှမဖြစ်မပြက်ဘူးရုပ်နဲ့နာနဲ့ကနော်ဖြစ်ပြက်တာလားတဲ့မဟုတ်ဘူးသင်္ခါရသဘောတရားသင်္ခါရဆိုတာပြောင်းတာပြောင်းနေတာဘဝပြောင်းတာသင်္ခါရဒုက္ခအဲ့ဒီဘဝပြောင်းနေကြောင့်သင်္ခါရဒုက္ခဘယ်လိုဒုက္ခလဲတဲ့ခွေဘဝဖြစ်လိုက်ဝက်ဘဝဖြစ်လိုက်ငရဲဘဝဖြစ်လိုက်ဒုက္ခသစ္စာကြီးကိုအဲ့ဒီသင်္ခါရဒုက္ခကိုမြင်အောင်ကြည့်တာဘယ်ခန္ဓာဥပါဒံဖြစ်တယ်လဲတလိခသံခန္ဓာခွေးခန္ဓာဝက်ခန္ဓာနှွားခန္ဓာကြက်ခန္ဓာငရဲခန္ဓာရေတကားငါးခန္ဓာငါးခန္ဓာဖြစ်ပြန်တော့6လားနဲ့သေးရအိုခြင်းနာခြင်းသေးခြင်းကြက်တီဖြစ်ပြန်တော့6လားနဲ့အိုခြင်းနာခြင်းသေးခြင်းကြက်တီဖြစ်ပြန်တော့လဲကလာကလက်ကြောင်းလေးမဝက်တီဖြစ်ပြန်တော့လဲတလုတ်ကားနာမလက်ပကြားဓာတ်နဲ့ထိုးမယ်ဩဒီခန္ဓာတွေအစင်းခန္ဓာတွေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ဘဝတွေအနံပြောင်းနေတဲ့သင်္ခါရဒါကြီးအသင်္ခါရဒုက္ခတရားကြီးပါလားလို့အဲ့ဒီလိုသင်္ခါရဒုက္ခတရားကြီးမြင်တာမှန်ပါဖြစ်ပြမြင်တာမဟုတ်ဘူးမှန်ပါအဲ့ဒါပြောင်းလဲတဲ့သင်္ခါရဒုက္ခဥပါဒာဏ်ကိုသိတယ်မှန်ပါအဲ့တော့ဥပါဒာဖြစ်တဲ့ဥပါဒာချုပ်တယ်မှန်ပါအဲလောဘဖြစ်တဲ့လောဘချုပ်တယ်မှန်ပါဒေါသဖြစ်လာတဲ့ဒေါသချုပ်တယ်မှန်ပါမောဟဖြစ်တဲ့မောဟချုပ်တယ်မှန်ပါအရိယာများကမောဟဖြစ်တဲ့မောဟချုပ်တယ်မှန်ပါအဲ့ဒါမှသေတယ်လို့ခေါ်တယ်မှန်ပါနော်မောဟမဖြစ်တာသေတာဒေါသမဖြစ်တာသေးတာလောဘမဖြစ်တာသေးတာဥပါဒါမဖြစ်တာသေးတာနော်ဥပါဒါမဖြစ်တာသေးတာသင်္ခါရချုပ်တာဖြစ်ပြဆုံးတာနော်ဖြစ်ပြဆုံးတယ်လို့ဟုတ်ပါဘူးသင်္ခါရချုပ်သင်္ခါရမဖြစ်တာသင်္ခါရဖြစ်နေရင်ဒုက္ခသစ္စာသင်္ခါရချုပ်သွားရင်လွတ်သွားပြီဖြစ်ပြဆုံးဖြစ်ပြချုပ်သွားပြီအဲ့ဒါကြောင့်မလို့စာပိုက်ကလေးမှတွေ့တယ်ဖြစ်ပြကိုမြင်အောင်ကြည့်တယ်ဖြစ်ပြမြင်အောင်ကြည့်တော့မြင်တာဖြစ်လာတဲ့ပြက်တယ်မြင်တာဖြစ်လာပြက်နောက်သေးအောင်ပါပါ။ဒါမကြည့်ရဘူးသင်္ခါရကိုကြည့်ရတယ်။ပါပါ။လောဘဖြစ်လာတဲ့သဘောတရားဒေါသဖြစ်သွားတဲ့သဘောတရားမောဟဖြစ်သွားတဲ့သဘောအဲ့ဒီကိုယ်စိတ်ကလေးကိုစစ်။ပါပါ။အဲ့ဒီစိတ်ကလေးစစ်လိုက်ပြီဆိုလို့ချင်းလောဘဒေါသမောဟဆိုတဲ့စိတ်ကလေးတွေအစဉ်ပြက်အော်တာလောဘဖြစ်နေတဲ့စိတ်ပါလား။ဒါကဒေါသဖြစ်နေတဲ့စိတ်ပါလား။ဒါကမောဟဖြစ်နေတဲ့စိတ်ပါလား။အဲ့ဒီစိတ်ကလေးသိနေလို့ရှိလို့ချင်းပြင်သင်္ခါရမြင်မလားဘူးလား။မြင်ပါပါ။ဒီသင်္ခါရမြင်လာလို့ရှင်အော်ဒီလောဘအကြောင်းတရားကြောင့်ဒီလောဘပစ္စုပန်အကြောင်းပေါ်နေလို့ရှင်အနာကအကျိုးတရားခန္ဓာ၅ပါးဥပါဒံဖြစ်နေမယ်အခုပစ္စုပန်ဒေါသစိတ်ဖြစ်နေလို့ရှင်အကြောင်းပေါ်နေလို့ရှင်အနာကငရဲခန္ဓာဖြစ်နေမယ်အခုပစ္စုပန်မောဟဖုံးသွားတဲ့စိတ်ဖြစ်နေလို့ရှင်အနာကတိရိစ္ဆာန်ဖြစ်နေမယ်အခုပစ္စုပန်စိတ်ကိုသိတော့အနာကစိတ်လည်းမသိပေဘူးလားပစ္စုပန်ကံဖြစ်နေတော့အနာကကံရမယ်ဆိုတာမသိပေဘူးလားပညာဖြစ်နေပြီနော်အခုပစ္စုပန်ကငါဘာကံနေဖြစ်နေလဲဆိုတော့ကံဆိုတာပါလေအကုသိုလ်ကံရကုသိုလ်ကံရနော်ငါအခုပစ္စုပန်မြင်လိုက်တဲ့အချိန်ကဘာကံဖြစ်နေလဲအကုသိုလ်ကံပါလားနော်ဒီအကုသိုလ်ကံဖြစ်နေပြီအကုသိုလ်ကံအကြောင်းတရားပေါ်လာလို့ရှင်အကျိုးတရားဒုက္ခသစ္စာကြီးခန္ဓာ၅ပါးဥပါဒံတရားကြီးရတော့မှာပါလားလို့ဆိုဒုက္ခသစ္စာကြီးမမြင်ဘူးလားမြင်ပါဗျာကံဖြစ်တာသိပြီမှန်ပါအဲ့ဒီကံဖြစ်မဲ့တရားကိုသိလာတော့ကံမဖြစ်မဲ့တရားကြည့်ပြီမှန်ပါကံပြတ်အောင်မှန်ပါ
ဒါကြောင့်မလို့ဒကာကြီးတွေဒကာမကြီးတွေပြစ်စုံပံကံကံနေကုသိုလ်ကံအကုသိုလ်ကံနော်ပုရုဇဉ်များကတော့ကုသိုလ်ကံအကုသိုလ်ကံအရိယာများကတော့မက်ကုသိုလ်ကံမက်ကုသိုလ်ကံဗာမေတ္တသောတာပတ္တိမကံသရမသရဂါမိမကံအနာဂါမိမကံအရတမကံကဏိကဏိအဲ့ဒါကအချင်းချင်းကံနေပြတ်သွားတာသောတာပန်ကလည်းအကုသိုလ်အကုသိုလ်ကံသတ်လိုက်တာမကုသိုလ်ကံကြံသရဂံကလည်းအကုသိုလ်ကံသတ်လိုက်ပြီးဘယ်ကံနေလဲရုပ်ပေါ်မှာအဒုက္ခဝေဒနာဝေဒနာခန္ဓာနာမောမှာနာအကုသိုလ်ကံသတ်လိုက်ပြီးမကုသိုလ်ကံကြံနေပြီးသရဂံကမြင်လိုက်တဲ့အခင်းယုတ်ကြီးပေါ်မှာအတုပယုတ်ကြီးပေါ်မှာအကုသိုလ်ကံသတ်လိုက်ပြီးမကုသိုလ်ကံကြံနေပြန်ပြီနာနဲ့ယုတ်နေပြီဒါကြောင့်လို့ရှေ့ဆရာတို့များကြီးဟောတယ်နော်သောတာပန်ဖို့နှစ်ခုတဲ့သောတာပန်သောတာပန်နဲ့သရဂံတခြားလိတာမဟုတ်ဘူးကိလေသာမှမပယ်သေးဘူးနော်သောတာပန်ဖို့နှစ်ခုဖို့အမှုကြံသေးတယ်ဖို့မှုကြံသေးအနာဂမ်ကုကာမှာနှစ်ကိုခုကွာတော့တယ်အနာဂမ်ကြီးဆိုတော့ကာမကိလေသာပဲပြင်းငိမ့်တည်းကိုနော်အနာဂမ်ကုတော့နှစ်ကိုဘူးကွာတယ်သောတာပန်ဖို့နှစ်ခုဖို့မှုကြံသေးတယ်ဆိုတော့သောတာပန်ကနာနာမဥပါဒါချုပ်ပါ။မှန်ပါ။ဒိဋ္ဌိဥပါဒါ။မှန်ပါ။သရဂံကရုပ်ပေါ်မှာဒိဋ္ဌိဥပါဒံ။မှန်ပါ။ဥပါဒါနေနော်။ဥပါဒါနေချုပ်ပါ။မှန်ပါ။ဒိဋ္ဌိဥပါဒံ။ဝေဒနာခန္ဓာပေါ်မှာဒိဋ္ဌိဥပါဒံ။မှန်ပါ။ရုပ်ပေါ်မှာအတုပါရုပ်ပေါ်မှာဒိဋ္ဌိဥပါဒံ။မှန်ပါ။ရုပ်ပေါ်မှာဒိဋ္ဌိဥပါဒံနာမောမှာဝေဒနာခန္ဓာဒိဋ္ဌိဥပါဒံ။ဖြစ်နေတာဥပါဒံတရားတွေကဘယ်လိုလဲဥပါဒံဖြစ်နေတာလေဝေဒနာခန္ဓာခန္ဓာမလည်းမသိမသိတော့သောတာပန်မဖြစ်သေးတဲ့ပုဂ္ဂိုလ်ကဝေဒနာခန္ဓာပေါ်မှာဒိဋ္ဌိဥပါဒံဖြစ်ကုန်ပြီဘယ်လိုဖြစ်လဲမျက်စိခန္ဓာတွေကအစ္ဆတသဏ္ဍာန်တွေကဝေဒနာဖြစ်လာတဲ့အချိန်ကပထဝီယုတ်အာဘောယုတ်တေဇောယုတ်ဝါယောယုတ်ဓာတ်ကြီး၄ပါးပေါ်လာတဲ့အချိန်ကမှအဲ့ဒီဝေဒနာခန္ဓာပေါ်မှာဒိဋ္ဌိဥပါဒံဖြစ်ပြီဘယ်လိုဖြစ်တလားမရှိတဲ့တရားတွေရှိတယ်လို့ထင်မှပြီးစွဲလန်းသွားပြီတင်းနာတွေတောက်နာတွေဖယားကပထဝီရုပ်ဆိုတာနုညာနဲ့တောင်းတင်းနဲ့မာတယ်လို့ဒီလိုပြောပြီနော်နုညာနာဆိုတာငကိုပေကိုသိပဲနော်ပထဝီရုပ်ဤသဘောတရားကိုမသိဘူးအာဘောရုပ်ဤသဘောတရားလည်းမသိဘူးတေဇောရုပ်ဤသဘောတရားလည်းမသိဘူးဝါယောရုပ်ဤသဘောတရားလည်းမသိဘူးဖယားကပြညာလို့တင်စားပြီးယုတ်ဤသဘာဝတရားကိုသိအောင်ပြညာလို့တင်စားပြီးပထဝီယုတ်ဤသဘောတရားမာမှုသဘောနုညာနဲ့သဘောတင်းမှုသဘောလေးမှုသဘောလို့အဲ့ဒီလိုပြညာလို့တင်စားလို့ပြညာလို့ခေါ်တာမှန်ပါယုတ်ကိုပြောတာသဘာဝယုတ်ကိုပေါ်အောင်လို့မှန်ပါသင်္ခါရမြင်အောင်လို့မှန်ပါသင်္ခါရမြင်အောင်လို့ပြောတာမှန်ပါခုသင်္ခါရမမြင်ဘူးနုညာနာမာရာလေးတာတင်းတာဒါပဲသိတယ်မှန်ပါသာလိကာသာလိကာလေးသာလိကာလေးမှန်ပါနုညာနာရဲ့တင်းနာရဲ့တောင်းနာရဲ့လေးတာရဲ့ဒါကိုသိတော့တယ်မှန်ပါအာဘောယုတ်ဤသဘောတရားကစာလိုကားတော့ဖွယ်စီအာဘောယုတ်စီအာဘောမှန်ပါမသိဘူးလားသိပါဗျအဲ့ဒါသိတယ်တော့မှန်ပါအဲ့ဒါကိုဘုရားကဖွယ်စီခြင်းသဘောတရားရဲ့ယုတ်စီခြင်းသဘောတရားရဲ့ဆိုတာအဲ့ဒါသင်္ခါရပြလိုက်တာမှန်ပါအဲ့ဒါမင်းတို့ယုတ်ဤသင်္ခါရကိုမြင်အောင်ကြည့်တဲ့မှန်ပါအဲ့ဒီဟာကိုဖွဲ့စည်းခြင်းသဘောတရားယူစည်းခြင်းသဘောတရားပြောလိုက်ပြီသင်္ခါရပြောလိုက်ပြီပညာလို့တင်စားပြီဖွဲ့စည်းခြင်းသဘောတရားယူစည်းခြင်းသဘောတရားလို့ပညာပြောတာမှန်ပါဖွဲ့စည်းတယ်ယူစည်းတယ်ဆိုပညာပညာပါဗျာတေဇောယုတ်ဤသဘောတရားကပူခြင်းသဘောအေးခြင်းသဘောမှန်ပါအဲ့ဒါကပညာပူတာလည်းပညာအေးတာလည်းပညာမှန်ပါအခုပြောတာလည်းပညာသဘောတရားလေးကိုင်းလို့လည်းမရတွေ့လို့လည်းမရပြောပညာကြီးပဲပညာတို့တင်စားပြင်စားပြီးတော့ပညာတာမှအောင်ပြောရတာမှန်ပါဗျာပြောရတာရဲ့ပြောနိုင်ရင်ပညာပဲမှန်ပါအဲဒီတော့တေသောယုတ်ဤသဘောတရားပူခြင်းသဘောအေးခြင်းသဘောသင်္ခါရပြမှန်ပါဘုရားကသင်္ခါရကိုမြင်အောင်လို့မှန်ပါဘလို့ဘုရားကတရားပြီးကောင်းတယ်နော်မှန်ပါဘုရားကသင်္ခါရကိုပြပါလျက်တန်းတဲ့ပုံကိုယ်လေးကသိတာကပူတာအေးတာသိမှန်ပါနော်ဝါယောယုတ်ဤသဘောတရားကတွန်းညင်ကန်းညင်ညင်ဝတ်ပြပြန်ခြင်းလှုပ်ရှားခြင်းအဲ့ဒီလိုပဲသင်္ခါရပြပြမင်းပုဂ္ဂိုလ်တွေကသိတာကတွန်းသဘောငြိမ်သဘောလှုပ်သဘောကန်းသဘောဒါပဲသိတော့တယ်သင်္ခါရဝါယောယုတ်ဤသင်္ခါရ
သင်္ခါရဒုက္ခကိုမမြင်ဘူးဘာလို့မြင်လဲတွန်းတာရဲ့ကန္တာရဲ့ငြိမ်တာရဲ့လှုပ်လှုပ်ရှားတာရဲ့အဲ့ဓာတွေလျှောက်ပြီးတော့မရှိတဲ့ပညာဥပါဒံတရားတွေဖြစ်ကုန်ပြီမဖြစ်ဘူးလားအဲ့ဓာပါလေတင်းတဲ့ဝေဒနာတွေတောက်တဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်လာတဲ့ဝေဒနာတွေယိုကြလာတဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအေးတဲ့ဝေဒနာတွေလှုပ်လာတဲ့ဝေဒနာတွေတွန်းတဲ့ဝေဒနာတွေကောင်းတဲ့ဝေဒနာတွေငြိမ်တဲ့ဝေဒနာတွေအဲ့ဒီဝေဒနာတွေဖြစ်လာပြီးတော့ဝေဒနာတွေဖြစ်လာတဲ့အခါကျတော့ဒါပြမြင်တာကတော့ယူဘက်ခန္ဓာကြီးပဲပေါ်ပြလိုက်တာတင်တာတွေတောင်းတာတွေထုံတာတွေကျင်တာတွေအောင့်တာတွေဒါတွေကဝေဒနာတွေဒီဝေဒနာတွေတချို့ကတော့ဒီတင်းတဲ့ဝေဒနာတောင်းတဲ့ဝေဒနာတွေအဲ့ဒါယုတ်လို့ထင်တယ်ဝေဒနဲ့ခန္ဓာဖယားကယူဘက်ခန္ဓာရဲ့ဝေဒနဲ့ခန္ဓာရဲ့သင်ညခန္ဓာရဲ့သင်္ခါရခန္ဓာရဲ့ဝိညာဉ်နဲ့ခန္ဓာရဲ့နံခန္ဓာလေးပါယုတ်တရားခန္ဓာ၅ပါးဖယားဟောတယ်နော်မြင်နေတာကတော့ယူပက်ခန္ဓာယူပက်ခန္ဓာပေါ်ဥသိနေတာကတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့ဝေဒနာတွေပူတဲ့ဝေဒနာတွေအီးတဲ့ဝေဒနာတွေရလာတဲ့ဝေဒနာတွေစူးလာတဲ့ဝေဒနာတွေငြိမ်နေတဲ့ဝေဒနာတွေအဲ့ဒီလိုဖြစ်လာတော့အဲ့ဒီဝေဒနာတွေဖြစ်လာတာဝေဒနဲ့ခန္ဓာဝေဒနာတွေမြင်တာကယူပက်ခန္ဓာပေါ်ပြလိုက်တာကဝေဒနဲ့ခန္ဓာအဲ့ဒီဝေဒနဲ့ခန္ဓာဖြစ်လာတော့အဲ့ဒီဝေဒနဲ့ခန္ဓာဝေဒနာမှမသိဘာတွေသွားသည်လဲတင်းတာတွေသည်တောင်းတာတွေသည်ထုံတာတွေသည်အောင့်တာတွေသည်ဥပါဒခန္ဓာ၅ပါးအစင်လဲမသွားဘူးလားလဲပါဗျာသင်္ခါရဒုက္ခကြီးဖြစ်မနေဘူးလားအဲ့ဒီသောတာပန်များကမဖြစ်သေးတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီဝေဒနဲ့ခန္ဓာနံပေါ်ကနေပြီးဒိဋ္ဌိဥပါဒံဖြစ်ကုန်ပြီဘယ်လိုဒိဋ္ဌိဥပါဒံလဲတင်းတာပေါ်တော့အဲသာဥတဲကတင်တာကပထဝီယုံတောက်နာကပထဝီယုံအောက်နာကပထဝီယုံနူးညနာကပထဝီယုံလို့အဲ့ဒီလိုဘာသာလိုခလေးကနေပြီးအဲလူကြီးကနေပြီးသာလိကတင်ပေးလိုက်တော့အဲ့ဒီတင်ပေးလိုက်တော့မှတ်ထားပြီနူးညနာမှတ်ထားတယ်တင်နာမှတ်ထားတယ်တောက်နာမှတ်ထားတယ်လေးတာမှတ်ထားပြီမှတ်ထားပြီလေမှတ်ထားပါဗျာအဲ့မှတ်ထားတော့ဒိဋ္ဌိဥပါဒါဖြစ်တော့မဖြစ်ဘူးလားတင်းတဲ့အပေါ်မှာတင်းတာကြီးအယူမှားသွားပြီမှန်ပါဝေဒနာခန္ဓာမသိဘူးမသိပါဘူးဝေဒနာနာမမသိဘူးမှန်ပါသိလို့လားမသိပါဘူးဗျာဝေဒနာကိုယုတ်ခြင်းမှန်ပါယုတ်လို့မှတ်နေပါယုတ်ဤသင်္ခါရကဘယ်လိုလဲဆိုတော့သင်္ခါရယုတ်ဤသင်္ခါရသူသဘောကအစဉ်ဝိပရိနာမအစဉ်ဘဝသင်္ခါရဆိုတော့ပြောင်းနေတယ်မှန်ပါအဲ့ဒါယုတ်သဘောမှန်ပါဘုသူသဘောကသင်္ခါရပြောင်းနေတယ်မှန်ပါသူသဘောကသူ့ဟာသူပြောင်းနေတာအဲ့ဒါပြောင်းတတ်တဲ့သဘောကယုတ်ပေါ်ပြတာဝေဒနာတွေတင်တာတွေဝေဒနာတောင်းတာဝေဒနာထုံတာဝေဒနာအောင့်တာဝေဒနာကြိုက်တာဝေဒနာဝေဒနဲ့ခန္ဓာအဲ့ဒီဝေဒနာခန္ဓာဖြစ်လာတော့အဲ့ဒီဝေဒနဲ့ခန္ဓာပေါ်မှာဒိဋ္ဌိဥပါဒါမဖြစ်ပေဘူးလားတင်တာပေါ်လာလို့တင်တယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံထုံတာပေါ်လာရင်ထုံတယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံကြိုက်တာပေါ်လာရင်ကြိုက်တယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံကြက်တာပေါ်လာရင်ကြက်တယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံပူတာပေါ်လာရင်ပူတယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံအေးတာပေါ်လာရင်အေးတယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံလှုပ်လာရင်လှုပ်တယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံကာနေရင်ကာနေလို့သိလိုက်ရင်ဒိဋ္ဌိဥပါဒံငြိမ်းရင်ငြိမ်းတယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံရားရင်ရားတယ်လို့သိလိုက်ရင်ဒိဋ္ဌိဥပါဒံဥပါဒံနဲ့ပြည့်တယ်အဲ့ဒီပုံမှာဒိဋ္ဌိအဲ့ဒီကနေအပေတွန့်ချ ాయి ပေရင်အဲ့ဒီဝေဒနာခန္ဓာကနေပြီးတော့ဒိဋ္ဌိဥပါဒံကနေပြီးတွန့်ချ ాయి နော်တဏှာကအပေမပုတ်ဘူးတဏအပယ်မပုတ်ဘူးမပုတ်ပါဗျာကတဏအပယ်မပုတ်တဲ့အကြောင်းကိုပြောအောင်မလားမှန်ပါပါဗျာဒကာကြီးငရက်ခံရင်လားမခံရင်ငါခံရင်လည်းလို့တဏရှိသလားမရှိပါဘူးလိုခြင်းသလားမလိုဘူးဆွဲလန်းသလားဆွဲပါပါခွေးဘဝလိုခြင်းတယ်လို့ဆွဲလန်းသလားဆွဲပါပါဗျာကျက်ဘဝလိုခြင်းတယ်လို့ဆွဲလန်းသလားဆွဲပါပါဗျာတဏကသင်္ခါရဒိဋ္ဌိကအပယ်နော်တဏကသင်္ခါရဖြစ်ဒိဋ္ဌိကအပယ်ပို့တာအပယ်ပို့တာသင်္ခါရအပယ်ပို့တဲ့သင်္ခါရနတ်ပြေ6ဌာဗြဟ္မာ20ပို့တာကတဏှာသင်္ခါရနော်တဏှာသင်္ခါရအဲ့ဒီသင်္ခါရသဘောတရားတွေကိုဒီလိုသိကြတာဘယ်လိုမှမသိဘူးမသိကြပါဘူးတဏှာဘယ်တော့မှအပယ်မပို့ဘူးဒိဋ္ဌိဥပါဒါကဝေဒနာခန္ဓာဘောကသေဃာနိစ္စေဒီဝေဒနာလာမယ်ဒီဝေဒနာလာလို့ရှင်နာလချကလိကတော့ဒိဋ္ဌိဥပါဒါအဲ့ဒီဒိဋ္ဌိဥပါဒါကနေပြီးတော့သင်္ခါရဥပါဒါနေဖြစ်ကုန်ပြီသင်္ခါရဒုက္ခတွေရကုန်ပြီအကြောင်းပေါ်ကုန်ပြီကျေစုပ်ပါဝေဒနာပေါ်လာတဲ့အခါနာလိုက်တာကကြငါတော့ကိစ္စယောဂငါကအသေးယောဂငါကအဆုတ်ယောဂဆွဲခုံပြီလေအကြောင်းပေါ်သွားပြီလေ
တင်စာယောဂဆွဲလို့ရှိရင်အကြောင်းပေါ်သွားပြီဝေဒနာခန္ဓာပေါ်မှာဒိဋ္ဌိဖြစ်သွားပြီဒိဋ္ဌိဥပါဒါလေအဲ့ဒီဒိဋ္ဌိဥပါဒါကအဘယ်ပေါ်တော့နော်တင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာပူလိုက်တာအေးလိုက်တာလှုပ်လိုက်တာရလိုက်တာနားလိုက်တာကဲလိုက်တာဆိုရင်ဒိဋ္ဌိဥပါဒါဝေဒနာခန္ဓာပေါ်မှာနာမမှာဒိဋ္ဌိဥပါဒါဖြစ်သွားပြီအဲ့ဒီဒိဋ္ဌိဥပါဒါနားရဲကြိုက်တယ်လို့လောဘသိက္ခာလင်းနဲ့များနားရဲလို့ကတ်ညီလို့အဲ့ဒီပေါ်မှာကတ်ညီလို့လောဘဖြစ်သွားရင်အပယ်ချပြီးပိတ်တာဖြစ်တော့မယ်မခံစားခြင်းနဲ့ဒေါသဖြစ်လို့အကြောင်းပေါ်သွားရင်ငရဲခံရတော့မယ်အမလီနာလာကြိုက်လိုက်ကြီးလူးလှိမ့်သေးပြီဆိုလို့ရှိရင်တရိစ္ဆာန်ဖြစ်တော့မယ်ပြစ္ဆုတ်ပံကနေပြီးကံဖြစ်တာပြစ္ဆုတ်ပံကနေပြီးကံဖြစ်ပြီးသင်္ခါရဖြစ်တာသင်္ခါရဒုက္ခရတာပြစ္ဆုတ်ပံကံပြလို့ရှိရင်အနာကကံသေးရောကံမဖြစ်တော့ဘူးကံပြရောပြပါပါအဲ့တော့အရေးကြီးတာပါလေတဲ့ကံပြတ်ဖို့အရေးကြီးပါပါနော်အဲ့တော့ကံပြတ်ဖို့ပါပါအဲ့တော့ဝေရณะခန္ဓာပေါ်မှာဒိဋ္ဌိဥပါဒံဖြစ်နေတာဘယ်လို့မှမသိဘူးတင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်းလိုက်တာအဲ့ဒါဒိဋ္ဌိဥပါဒံပါပါအရိယသူတော်ကောင်းများကတော့ရှိတာကိုသိတယ်မရှိတာမသိဘူးပါပါအော်ဒါကမရှိတဲ့ဥပါဒံတရားကြီးပဲဒီအကြောင်းသမှုတရားအကျိုးယုံနာဒုက္ခဥပါဒာခန္ဓာ၅ပါးဖြစ်တော့မယ်လို့ဒီဝေရณะခန္ဓာပေါ်ကနေပြီးတော့ဒိဋ္ဌိဆွဲလာခြင်းဥပါဒာကြောင့်ငါအပယ်ချတော့မယ်ဆိုတဲ့ဒုက္ခသစ္စာကြီးမြင်တယ်မှန်ပါပါသိရင်ဒီဝေရณะကလက်တတ်တော့ပါပဲဒီဝေရณะဆိုတာကသူသဘောနဲ့သူဝေရณะဒီမြဲသောတရားမဟုတ်မှန်ပါပါသိညာဒီမြဲသောတရားမဟုတ်မှန်ပါပါသင်္ခါရဒီမြဲတာမဟုတ်မှန်ပါပါနော်သင်္ခါရဖြစ်နေတဲ့ဒုက္ခပဲမှန်ပါပါနော်အဲ့တော့ဒီဝေရณะခန္ဓာပေါ်ကနေပြီးသိရင်ကြိုက်တော့ဘာရှာလဲတဲ့ဩယောက်ဤသဘာဝတာမြင်ညလက္ခဏာကြည့်။နာဤတာမြင်ညလက္ခဏာနာဤသဘာဝလက္ခဏာယောက်ဤသဘာဝလက္ခဏာပြန်ပြီးကြည့်။မှန်ပါ။ကြည့်လိုက်တဲ့အချိန်ကသင်္ခါရဒုက္ခကိုမြင်ပြီသင်္ခါရဒုက္ခလွတ်တဲ့ဟာရှား။မှန်ပါ။ခန္ဓာထဲမှာနော်။မှန်ပါ။ဝေရณะခန္ဓာဘောကနာမ်ပေါ်မှာဒိဋ္ဌိဥပါဒါဖြစ်နေတာအဲ့ဒီဒိဋ္ဌိဥပါဒါကိုဖြုတ်တော့မယ်။မှန်ပါ။ဝေရณะဘောက။မှန်ပါ။ဝေရณะခန္ဓာဘော။အဲကြည့်သာဝေရณะခန္ဓာဒီဝေရณะဒီနာမ်ပါလား။မှန်ပါ။နာဤသဘောဘာလို့တက်သူသဘောရှာသူသဘောရှာတဲ့သင်္ခါရဒုက္ခကိုမြင်နေပြီလေဝေဒနာဤသဘောတရားပါလေဝေဒနာဟာမြင်တာယူပဲခံခံစားတာဝေဒနာခံပညာပေးတာသိညက်ခံဆွဲလန့်ပြီးတော့သင်္ခါရခန္ဓာဖြစ်ကုန်ပါလားလောဘဒေါသလောဘလောဘဖြစ်လေဒေါသဖြစ်လေမောဟဖြစ်လေသင်္ခါရခန္ဓာပါလေဝိညာဏကလေးရတော့ခံစားတာသူသဘောကပါလေယုတ်သဘောကပါလေဖယကယုတ်တမနန္ဒမကိုဟောတယ်ယုတ်ဤအစဉ်သူသဘောကပါတယ်။အော်ယုတ်ဤသဘောဟာသင်္ခါရဆိုတဲ့ဥစ္စာအစဉ်ပြောင်းလဲနေပါလား။မှန်ပါ။ဒါကိုဖယားကပြညာလို့သင်္ခါရခေါ်တယ်။ငါသိရမှာကသဘောအစဉ်လေးသူသဘောလေးကသူ့ဟာသူပြောင်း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 နေတဲ့သဘောလေးကပြစ္ဆုတ်ပံသတ္တကတိခေါ်လိုက်ရင်ပြညာ။မှန်ပါ။သဘောသတ္တကတိငါသိရမှာပါလားလို့ဒီလိုသိရ။မှန်ပါ။နာဤသဘောကလည်းပြစ္ဆုတ်ပံအကြောင်းအားဖြင့်ဆိုသွားယုတ်ကပေါ်လာတဲ့အချိန်ကနာကပြောင်းပြောင်းပြီးညှက်တက်တဲ့သဘောလေး။ယုတ်နဲ့နာနဲ့ဟာပြင်ယုတ်ကပြောင်းလဲတယ်နာကပြောင်းညွတ်တက်တယ်သဘောမှန်ပါယုတ်နာနှစ်ပါးဟာပြင်ပြောင်းလဲခြင်းရဲ့ပြောင်းလဲညွတ်တက်တယ်သဘောနာနဲ့ယုတ်ဟာသဘောသဘာဝချင်းတူးနေပါလားမှန်ပါသူကလည်းသူ့သဘောနဲ့သူပြောင်းတယ်နာကလည်းသူ့သဘောနဲ့သူပြောင်းပြီးညွတ်တက်တယ်ယုတ်နဲ့နာနဲ့ခွဲခွာလို့မရပါလားမှန်ပါယုတ်ကပြောင်းလဲခြင်းနာကပြောင်းလဲညွတ်တက်ခြင်းမှန်ပါယုတ်ကပြောင်းလဲတော့ပြောင်းလဲခြင်းသင်္ခါရဖြစ်နေသေးလို့ရှိရင်သိခြင်းပြီမှန်ပါပြောင်းလဲနေသေးလို့ရှိရင်မပြောင်းလဲတဲ့သဘောတရားဘာလဲကြည့်နာငါလည်းပြောင်းလဲညွတ်နေသေးလို့ရှိရင်သင်္ခါရဖြစ်နေသေးလို့ရှိရင်မပြောင်းလဲတဲ့နာငါဘယ်ဟာလဲပြောင်းလဲတဲ့နာငါဘယ်ဟာလဲနာသင်္ခါရနာသင်္ခါရမဖြစ်တာရဲ့နာဓမ္မယုတ်ဓမ္မကဘယ်ဟာလဲနာသင်္ခါရယုတ်သင်္ခါရတော့မြင်ပြီမှန်ပါပြောင်းလဲခြင်းယုတ်သင်္ခါရမှန်ပါပြောင်းလဲယုတ်ပေါင်းကိုပြောင်းညွတ်တတ်တဲ့နာသင်္ခါရနာသင်္ခါရယုတ်သင်္ခါရကိုဒကာကြီးချုပ်တော့မှန်ပါဩယုတ်ကပြောင်းလဲပြောင်းလဲတတ်တဲ့သဘောကသဘာဝတရားပဲယုတ်ကပါလေဝိပရိနာမအကျင့်ပြောင်းလဲရွေလျောက်ပြီးတနည်းအားဖြင့်သူကဖောက်ပြန်တတ်တဲ့သဘောတရားသက်သက်ကလေးပါလားမှန်ပါနံကလည်းယုတ်ကဖောက်ပြန်တော့ပြစ္ဆုတ်ပံယုတ်ဖောက်ပြန်တော့နံကခံစားတဲ့သဘောတရားပါလားအော်ခံစားတတ်တဲ့နံသာမြင်ညကလည်းသာမြင်ညနံဓမ္မမှန်ပါယုတ်ကဖောက်ပြန်တာကယုတ်ဓမ္မမှန်ပါအော်ငါကသင်္ခါရပြောင်းလဲနေတဲ့ယုတ်သင်္ခါရမှန်ပါပြောင်းလဲညွတ်တတ်တဲ့နံသင်္ခါရနာသင်္ခါရယုတ်သင်္ခါရအဲ့ဒီသင်္ခါရနာယုတ်နှစ်ပါးချုပ်သွားပြီ။မှန်ပါ။ဘာချုပ်သွား?ဥပါဒါချုပ်သွား။မှန်ပါ။ပြောင်းလဲတာလည်းရှိသေးလား?မရှိပါဘူး။ပြောင်းလဲညွတ်တတ်တဲ့နာလည်းရှိသေးလား?မရှိပါဘူး။ယုတ်ကဖောက်ပြန်တဲ့နာကခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့ဒီစိတ်ကလေးတဲ့ယုတ်ကလည်းဖောက်ပြန်တဲ့တတ်တဲ့သဘောကယုတ်ဓမ္မ။ခ
ခံစားတတ်တဲ့နန်းကလည်းနန္ဒမာနန်းရုပ်နှစ်ပါးပြောင်းလွယ်သေးလားပေါ့ပြန်နဲ့ခံစားတဲ့ဆိုတော့အော်သင်္ခါရချုပ်မသွားဘူးလားသင်္ခါရချုပ်တယ်ဆိုတာဘာချုပ်တာလဲပြောင်းလွယ်ခြင်းရုပ်ကပြောင်းလွယ်ညွတ်တတ်တဲ့နန်းရဲ့ဒါချုပ်ပါ့ဘူးအဲ့ဒီပြောင်းလွယ်တဲ့နန်းရဲ့ပြောင်းလွယ်နေတဲ့ရုပ်ကချုပ်သွားပြီဖြစ်ပျက်ကဘာလဲလောဘကေဒေါသရေမောဟရေဒါဖြစ်ပျက်သေးလားချုပ်မသွားဘူးလားဖြစ်ပျက်လာဦးမလားလောဘစိတ်ဖြစ်သေးလားဒေါသစိတ်လည်းဖြစ်သေးလားမောဟစိတ်လည်းဖြစ်သေးလားအဲ့ဒီလိုဖြစ်ပျက်ရှိသေးလားဖြစ်ပျက်ချုပ်မသွားဘူးလားသင်္ခါရလည်းချုပ်မသွားဘူးလားသင်္ခါရလည်းချုပ်တော့ယုံနာနှစ်ပါအစဉ်ပြောင်းလဲခြင်းသင်္ခါရပြောင်းလဲညွတ်တတ်တဲ့သင်္ခါရຢာကဒေါသမောဟဒီဟာတွေကဖြစ်ပျက်နေတဲ့ဥပါဒံတရားအဲ့ဒီဥပါဒံဒီချုပ်သွားတော့ဝေဒနာပေါ်မှာပေါ်လာတဲ့ဝေဒနာပေါ်တင်းနာပေါ်လဲဖောက်ပြန်နေခံစားတယ်ထုံနာပေါ်လဲဖောက်ပြန်နေခံစားတယ်အောက်လာတာပေါ်လဲဖောက်ပြန်နေခံစားတယ်ကြက်လာတာပေါ်လဲဖောက်ပြန်နေခံစားတယ်ပူလာပြန်နေဖောက်ပြန်နေခံစားတယ်ရလာပြန်နေဖောက်ပြန်နေခံစားတယ်ဖောက်ပြန်နေခံစားတယ်ယုတ်တမအနန္တမတည်မသွားဘူးလားတည်ပါပါသင်္ခါရရှိသေးလားရှိပါပါဗျာ။ယာကဒေါသမောဟဖြစ်သေးလားမဖြစ်ပါပါ။အစ္စတသန္တန်ကဖြစ်လာတဲ့ဖောက်ပြန်တဲ့ခံစားတယ်ဆိုတော့ဗဟိတကြပြန်တော့လဲရုပ်ဖောက်ပြန်တဲ့နံခံစားတယ်မှန်ပါပါ။အခင်းရုပ်ကဖောက်ပြန်တဲ့နံကခံစားတယ်မှန်ပါ။အတန်ရုပ်ကဖောက်ပြန်တဲ့နံကခံစားတယ်မှန်ပါ။အနတ်ရုပ်ကဖောက်ပြန်တဲ့နံကခံစားတယ်မှန်ပါ။ယာတာရုပ်ကဖောက်ပြန်တဲ့နံကခံစားတယ်မှန်ပါ။အတွေ့ရုပ်ကဖောက်ပြန်တဲ့နံကခံစားတယ်မှန်ပါ။ဓမ္မရုပ်ကဖောက်ပြန်တဲ့နံကခံစားတယ်မှန်ပါ။ဖောက်ပြန်တာရဲ့ခံစားတာရဲ့ပြောင်းလဲ၍လျားသေးလားရမနေဘူးလားမျက်စိကလည်းဖောက်ပြန်တဲ့ခံစားတယ်နားဘောက်ကလည်းဖောက်ပြန်တဲ့ခံစားတယ်နှာခေါင်းဘောက်ကလည်းဖောက်ပြန်တဲ့ခံစားတယ်ဗစ္စဘောက်ကလည်းကစားလိုက်ကဖောက်ပြန်တဲ့ခံစားတယ်ကိုယ်ဘောက်ကလည်းထိတဲ့ကဖောက်ပြန်တဲ့ခံစားတယ်မနှောဘောက်ကလည်းသိတဲ့ကဖောက်ပြန်တဲ့ခံစားတယ်ဖောက်ပြန်တဲ့ခံစားတယ်ဖောက်ပြန်တဲ့ခံစားတယ်ဆိုတော့တကား6ပေါက်ကိုအဲခွင့်စိတ်ဝဲစိတ်နွားစိတ်ကြီးဖြစ်သေးလားမဖြစ်ပါပါဘူးဥပါဒံရှိသေးလားမရှိပါပါဘူးဥပါဒံရုပ်ချုပ်မသွားဘူးလားချုပ်ပါပါဗျာဖြစ်ပြက်လည်းချုပ်မနေဘူးလားချုပ်ပါဗျာဖြစ်ပြက်မြင်အောင်ကြည့်ဆိုတာဘာလဲတဲ့သင်္ခါရကြည့်လားပြပြချုံအောင်ကြည့်ဆိုတော့ရုံနာနှစ်ပါးပြောင်းလဲခြင်းပြောင်းလဲညွတ်တတ်တဲ့နာယုတ်ချုံမသွားဘူးလားချုံပါပါဗျာချုံသွားတော့ပြပြချုံအောင်ကြည့်ပြပြမုန်းတာကဘာလဲတဲ့အကြောင်းသမှုတေရလောဘပြစ်ဆုံးပါအကျိုးအနာကလောဘဒေါသမောဟခန္ဓာဥပါဒံဖြစ်မယ်ဆိုတော့အကြောင်းသမှုတေရအကျိုးခန္ဓာ၅ပါးဥပါဒံဒုက္ခအဲ့ဒီဒုက္ခသစ္စာကြီးမြင်တော့မုန်းတယ်ပြပြမြင်အောင်ကြည့်တာကဘာကြည့်တာလဲတဲ့သင်္ခါရမောင်းအောင်ကြည့်တာကအကြောင်းအကျိုးပြစ်ဆုံးပါအကြောင်းပြစ်ဆုံးပါအကြောင်းကြည့်တော့အနာကအကျိုးဒုက္ခခံရမယ်ဆိုတာအကြောင်းအကျိုးမြင်တဲ့ဒုက္ခသစ္စာနဲ့ဖြစ်ပြက်ကိုမြင်အောင်မောင်းကြည့်ဖြစ်ပြက်ချုံအောင်ကြည့်ဆိုတော့ယုံနာနှစ်ပါးပြောင်းလဲခြင်းပြောင်းလဲညွတ်တက်တဲ့နာယုံနှစ်ပါးချုပ်သွားပြီယုံတမနန္ဒမရှားမနေဘူးလားရှားနေပါပါဗျာအဲ့ဒါတကကြီးဘာတွေသေးသွားလဲတဲ့ဥပါဒာနာယုံတွေသေးမသွားဘူးလားသေးပါပါရှိတဲ့ ပရမတ္ထသဘာဝရှိတဲ့ယုတ်နဲ့နာယုတ်ဓမ္မနန္ဓမဖောက်ပြန်တဲ့ခံစားတဲ့ဒီနာနဲ့ယုတ်ဒီယုတ်ကြားမနေဘူးလားကြားနေပါအဲ့ဒီနာနဲ့ယုတ်ကတကယ်ရှိတာမှန်ပါပါမရှိတဲ့တရားကအဲ့ဒီဥပါဒံမရှိတဲ့တရားအဲ့တော့သေးတာကဘာသေးသွားလဲတဲ့လောဘဒေါသမောဟအကြောင်းနေသေးသွားတယ်အကြောင်းသေးသွားတော့အကြောင်းကံပြစ္ဆုတ်ပါအကြောင်းကံပြတ်သွားတော့အကျိုးတရားကံဖြစ်ပါဦးမလားမဖြစ်ပါပါပြစ္ဆုတ်ပံကအကြောင်းသေးသွားတယ်။မြင်လိုက်တဲ့အချိန်ကပြစ္ဆုတ်ပံကံမဖြစ်ရဲ့။အပေကံကြမဲ့ကံမဖြစ်ရဲ့။နားနဲ့အာဏာနဲ့ကြလိုက်တဲ့ကအပေကြရောက်မဲ့ကံမဖြစ်ရဲ့။နှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကအပေကြမဲ့ကံမဖြစ်ရဲ့။လျာနဲ့ရတာနဲ့စားလိုက်တဲ့ကအပေကြမဲ့ကံမဖြစ်ရဲ့။ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကပြစ္ဆုတ်ပံအပေကြမဲ့ကံမဖြစ်ရဲ့။ပြစ္ဆုတ်ပံနဲ့ကံဖြတ်လိုက်ပြစ္ဆုတ်ပါကံဖြတ်တော့အနာကဒီခန္ဓာဥပါဒံမဖြစ်တော့ဘူးဆိုတော့စိတ်တွေပညာမြင်ပညာသိပြီ။အဲ့ဒီတော့မချမ်းသာဘူးလား။အဲ့ဒီတော့သားတွေသမီးတွေနဲ့ပျော်ပျော်ကြီးမနေနိုင်ဘူးလား။နေနိုင်ပါဗျာ။အဲအမေတွေအဖေတွေလည်းအဲ့ဒီလိုလှုပ်ထားကြ။ဒီလိုမှမသိလို့ချင်းသမီးတွေသားတွေနဲ့ဒကာကြီးတွေကလည်းဒကာမကြီးတွေနဲ့မပျော်နဲ့။ခဏလေးပျော်ရတာတော့ကြအပေကြတယ်။နော်ဒကာမကြီးတွေကလည်းဒကာကြီးတွေနဲ့မပျော်နဲ့။သမီးနဲ့မပြောနဲ့သားနဲ့မပြောနဲ့စိတ်နဲ့ရွှေနဲ့မပြောနဲ့တော်ကြစိတ်နဲ့ရွှေနဲ့ပြောမော်တော်ကားကြီးနဲ့ပြောမော်တော်ကားကြီးနဲ့တော့မမြဲဘူးစိတ်နဲ့ရွှေကလည်းမမြဲဘူးပစ္စည်းကလည်းမမြဲဘူးတိုက်ကြီးကလည်းမမြဲဘူးကြောင်းခွဲရလေးဥမဲပ
ပြောင်းလဲသင်္ခါရဖြစ်လိမ့်ဦးမယ်အဲ့ဒီသင်္ခါရချုပ်အောင်လုံလိုက်လို့ရှိရင်ယုဒမနန္ဒမတည်သွားပြီဆိုအញ្ញံအနန္ချမ်းသာကြမှန်ပါနော်တလောကလုံးဒီလိုပြေးလိုက်ပြီဆိုရင်အမေရိကန်တွေရောရုရှားတွေရောတလုံးတွေရောသဘုံတွေရောဓမြတွေရောသခိုးတွေရောဒီစိတ်အတိုင်းလေးလောကကြီးသာသနာကြီးဒီလိုလုံလိုက်ရင်စိတ်အတိုင်းလေးလုံလိုက်လို့ရှိရင်လောကကြီးမချမ်းသာဘူးလားချမ်းသာပါဘယ်ကသဘုံလာမှာလဲဗျမှန်ပါဓမြရောသခိုးရောအကုန်လုံးတတိုင်းတေလုံးအမေရိကန်နဲ့စိတ်တခုလည်းပြောင်းလို့တလုံးနဲ့စိတ်ဖြစ်တခုလည်းပြောင်းလို့အဲ့ဒါမှချမ်းသာတယ်အနှမောင်ရဲ့ချမ်းသာလိမ့်မယ်အာကြီးကြီးနော်ဘေးတွေဒုက္ခတွေတွေ့အောင်မယ်အခုရန်နေလာတာသိလားဘေးလာလည်းမယ်အမေရန်ကုန်မြို့ကြီးနေလည်းကြာနေလာဗျာနမိတ်တွေမသိကြလို့ငါလုံးတော့မနာမင်းတို့သတိထားငါလုံးတော့မနာသတိထားငါလုံးတော့မနာသတိထားမင်းတို့သတိထားကြတော့သတိထားကြတယ်တပည့်ကတိပြနေတာမသိကြဘူးသတိပေးနေသတိပေးတာနှိုးစော်နော်နှိုးစော်သာအချက်ပေးနေတာမှန်ပါယထာထွက်တော့မယ်ဆိုဘာပေးလဲအချက်ပေးပါအလံချောက်ချိုးမလားချိုးပါဗျာအလံချိုးတယ်နော်ယထာအလံချိုးမှထွက်ရလားမချိုးဘဲနဲ့ထွက်သလားအလံချိုးပါချက်ပါဗျာအခုအလံချိုးနေပြီချိုးဖခါနေပြီအလားချိုးပြီအဲ့တော့အလားချိုးမှကိုသိရင်သိမသိလို့ရှိရင်အဲ့ဒီမှာဒီမှာရထားထွက်သွားရထားရှိတ်သေးပါနော်တော့မချောင်းလောမချောင်းနိုင်ဘူးအဲ့တော့အလားတော့ချိုးပြီတကားဓမ္မတွေအမေတွေအဖေတွေတွေ့တော့ဒီမိကျေးတွေသေသေးချာချာသိလို့ပြောတာမသိဘဲနဲ့မပြောဘူးနော်မသိဘဲနဲ့မပြောဘူးရန့်ချဘူးဥပစင်ကနှုတ်ကဘာမှသိတာမဟုတ်ပဲနဲ့အမေတွေအဖေတွေချွတ်ချင်တော့အဖေမှခါပြီးအခုချွေးလုံးတစ်ပါးလုံးကြာနေတာဟောရတာပြောတယ်သဘောပေါက်အောင်လို့ဟောရတာနော်သဘောသိအောင်လို့ဟောရတာနော်အဲတန်တရာလာတန်တဲ့တက်ကဖြစ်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 ဆိုတော့ဘာလဲလဲမေးလိုက်ပြန်တယ်လေဖြစ်ဖြစ်ပဲမှန်ပါယုံနာဖြစ်ဖြစ်ပဲဒီလိုပြောယုံနာကဖြစ်ဖြစ်တာမဟုတ်ဘူးဘာမှမဖြစ်တာယုံဓမ္မအနန္တမအဲဓမ္မသက်သက်ကြီးဓမ္မသက်သက်ပါဗျာနော်ယုံဓမ္မအနန္တမဘယ်တော့မှမဖြစ်မဖြစ်ဘူးဖြစ်ပြတာကဘာလဲတဲ့လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်ဒါဖြစ်တာမှန်ပါနော်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်ဒါပြဖြစ်နေတာအနာဂတ်ကြတော့ဦးဇင်နာချင်းခန္ဓာငါးပါးဖြစ်ပြီးတော့အိုခေါတဲလေးသံခန္ဓာပိဋကခန္ဓာငရဲခန္ဓာအဲ့ဒါတွေကဖြစ်ပြပြီးတော့ဦးဇင်တရားနာခြင်းတရားသိခြင်းတရားသင်္ခါရဒုက္ခခံရမှာဒုက္ခသစ္စာခံရမှာအဲ့ဒါကိုဖြစ်ပြလို့ခေါ်တာနော်ယုံနဲ့နာကဘယ်တော့မှမဖြစ်ပြဖြစ်ပြတာကသင်္ခါရနော်ဖြစ်ပြနေတာကသင်္ခါရဘာသင်္ခါရလဲယုံနဲ့နာကသင်္ခါရမဟုတ်နော်သင်္ခါရမဟုတ်ဘူးယုတ်ဓမ္မသင်္ခါရကဘာလဲလောဘသင်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်အဲ့ဒါကသင်္ခါရဒုက္ခအဲ့ဒီသင်္ခါရကိုကြည့်ရမှာအဲ့ဒီသင်္ခါရကိုဖြစ်ပျက်ကိုမြင်အောင်ကြည့်ရမှာအဲ့ဒီသင်္ခါရအစိုးမရအနတ္တသဘောတရားကိုသူသဘောကဒါပါလားလို့ကြည့်ရမှာအဲ့တော့အခုတော့ပုံကိုယ်တည်းယုံနာနှစ်ပါးဖြစ်တာလည်းမဟုတ်ပြတ်တာလည်းမဟုတ်ပဲနဲ့ယုံနာဖြစ်ပြဲသွားကြည့်တယ်သင်္ခါရဒုက္ခຢာကဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်သင်္ခါရဒုက္ခကိုမရှိပါဘာကြီးသွားကြည့်ယုံနာဖြစ်ပြဲသွားကြည့်ယုံနာဖြစ်ပြဲတာမဟုတ်ဘူးဖြစ်တာလည်းမဟုတ်ဘူးပြတ်တာလည်းမဟုတ်ဘူးသင်္ခါရသင်္ခါရဖြစ်တယ်နော်ဟောယုံနာကပရမတ္ထသဘာဝဧကံမဖောက်မပြန်ဧကံရှိတဲ့ပရမတ္ထသဘာဝရှိတယ်ဆိုတာယုတ်ပရမနံပရမယုတ်ဓမ္မနံဓမ္မအဲ့ဒါကဘယ်တော့မှဒီမဲ့သိတာလည်းမဟုတ်ဘူးဖောက်ပြန်တာလည်းမဟုတ်ဘူးနော်ယုတ်ဓမ္မနံဓမ္မကရှိတယ်ဓမ္မတက်တဲ့ကြအဲ့တော့နိဗ္ဗာန်မမြင်ဘူးလားမြင်ပါဗျာသင်္ခါရဖြစ်နေတဲ့ဥပါဒာနာယုတ်ဥပါဒာမဖြစ်တဲ့နာယုတ်ဥပါဒာကဘယ်ဟာလဲဒုက္ခသမုဒိယဥပါဒာချုပ်တာကဘာလဲတဲ့မေကနိရောဓမေကနိရောဓကဘာလဲတဲ့မျက်စိနဲ့မြင်လိုက်တဲ့အချိန်ကယုတ်ကဖောက်ပြန်တဲ့နာငါခံစားတယ်လို့သိလိုက်တာပါလေဖောက်ပြန်တဲ့ခံစားတယ်လို့သိလိုက်တာပွားလိုက်တာမဲကနာယုတ်နှစ်ပါးတီးတယ်မဖောက်မပြန်ဧကံနာယုတ်နှစ်ပါးဖောက်ပြန်တဲ့ယုတ်ဓမ္မနန္ဓမကိုဒါပဲရှိပါလားလို့သိလိုက်တာဥစ္စာပါလေတဲ့နိရောဓမှန်ပါငါမရှိတော့ဥစ္စာသိတယ်မဲကနိရောဓမှန်ပါဒုက္ခသမုဒယဒုက္ခသိလိုက်တာပါလေအနာဂတ်ကိုခန္ဓာငါးပါးဖြစ်မှာသိလိုက်တာကဒုက္ခပြေစောက်ပါကံဖြစ်နေတာသိလိုက်တာသမုဒိယ။မှန်ပါ။ဘယ်လိုသမုဒိယပြေစောက်ပါမိမမြင်မိမကိုမြင်လိုက်လို့ချင်းအကြောင်းပေါ်သွားတယ်သမုဒိယ။မှန်ပါ။အနာဂတ်ကိုပိတ်ကြဖြစ်တော့မယ်ဆိုတော့ဒုက္ခသစ္စာကိုမြင်တာကဒုက္ခသစ္စာ။မှန်ပါ။ဒုက္ခသစ္စာမြင်တာကအနာဂတ်ကိုမြင်တာ။မှန်ပါ။ခန္ဓာဖြစ်ရတော့ပဲ။မှန်ပါ။အခုတော့ဒုက္ခသစ္စာမှမရသေးဘဲနဲ့။မှန်ပါ
နော်အခုမခါရသေးဘူးအခုပြိဿုပ်ပံကံဖြစ်နေပြိဿုပ်ပံဓကမမြင်လိုက်ဓကမမြင်နေဓကမမြင်နေဓကမလောဘဖြစ်တဲ့လောဘဖြစ်လိုက်လောဘဖြစ်လိုက်လောဘဖြစ်လိုက်ဓကံဖြစ်နေအနာကပိတ်တာဖြစ်တော့အကြောင်းပေါ်သွားတယ်အကြောင်းပြိဿုပ်ပံအကြောင်းသမုဒိယလောဘအကြောင်းတရားကြောင့်အနာကပိတ်တာခန္ဓာ၅ပါးဒုက္ခသစ္စာရအကျိုးတရားရအဲ့ဒါမြင်လိုက်တဲ့အချိန်ကအကြောင်းသမုဒိယနာမှန်ပါအကျိုးပိတ်တာခန္ဓာ၅ပါးဥပါဒါမှန်ပါဒုက္ခသစ္စာကြီးမြင်ရအဲ့ဒီလိုမိမမြင်နေရင်လောဘအကြောင်းတရားကြောင့်အကျိုးပိတ်တာခန္ဓာ၅ပါးဖြစ်တော့မယ်လို့ဒုက္ခသမုဒိယမြင်တယ်မှန်ပါအဲ့ဒီဒုက္ခသမုဒိယခြုံငင်းကချမ်းသာမှတ်ွက်နိဗ္ဗာန်ဟဲ့မှန်ပါနော်ဒုက္ခသမုဒိယခြုံတော့မျက်စိနဲ့မြင်လိုက်တဲ့မြင်လိုက်တာရုပ်ကဖောက်ပြန်တဲ့နာကခံစားတဲ့ရုပ်နဲ့နာနဲ့သူသဘောနဲ့သူဖောက်ပြန်တဲ့ခံစားတဲ့ဓမ္မတက်တက်ကြီးဖြစ်နေတဲ့ဥစ္စာကိုအဲ့ဒါသိလိုက်တာပါလေတဲ့နိရောဓမှန်ပါနိရောဓရုပ်ဓမ္မနာမ်ဓမ္မလေးမဖောက်မပြန်တော့ဘူးအေကံတကယ်ရှိတဲ့ဓမ္မတက်တက်ကြီးပဲဆိုတဲ့ဥစ္စာသင်္ခါရငါချုပ်ပြီးသိလိုက်တဲ့ဥစ္စာအဲ့ဒါပါလေတဲ့နိရောဓမှန်ပါအဲ့ဒီတော့ဒီလိုသိသွားပြီဆိုတော့မျက်စိပေါက်ကတဲ့ကြည့်လိုက်တဲ့အချိန်ကဖောက်ပြန်တဲ့ခံစားတဲ့ဆိုတော့တကားကြီးသင်္ခါရာဤရှိသေးလားရှိပါပါဗျာဥပါဒာဏယုတ်ဖြစ်သေးလားရှိပါပါသင်္ခါရာရှိလို့ရှိရင်ပြဲလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်အဲ့ဒီဟာရှိသင်္ခါရာဖြစ်လို့ရှိရင်ဒုက္ခသစ္စာရလိမ့်မယ်ရှိပါပါလောဘလည်းမဖြစ်ဒေါသလည်းမဖြစ်မောဟလည်းမဖြစ်မဖြစ်တော့ဘူးဆိုရင်အကျိုးတရားဒုက္ခသစ္စာကြီးခန္ဓာဥပါဒာဏယုတ်ချုပ်နေတယ်ဆိုတော့ဒါမသိဘူးလားရှိပါအဲပြစ္ဆုတ်ပါမြင်စေကြားစေနားစေစားစေထီစေတီစေတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိနဲ့မြင်လိုက်တဲ့ချိန်ကယုတ်ဓမ္မနန္ဓမ္မတီးသွားပြီမှန်ပါဖောက်ပြန်နေမြင်လိုက်တဲ့ချိန်ကအဆင်းတစ်ခုပေါ်လာလဲဖောက်ပြန်နေသံဌာနာမြင်လိုက်လဲဖောက်ပြန်နေခံစားတယ်အတန်တစ်ခုကြားလိုက်လဲဖောက်အတန်ယုတ်ကဖောက်ပြန်နေနာကခံစားတယ်ဖောက်ပြန်နေခံစားတယ်အနတ်ယုတ်ကဖောက်ပြန်နေနာကခံစားတယ်အခုပြညာလူတင်စားဟောတာအခုပြောနေတာပညာပရမမဟုတ်ဘူးပရမမဟုတ်ကိုကသိဖို့ကသဘောလေးသဘောပါဗျာသဘောဟုတ်တော့လောကုတ်မှန်ပါသဘောသိမှမှန်ပါလောကီနဲ့လွတ်တယ်မှန်ပါပါဗျာအဲ့ဒီတော့တကကြီးမျက်စိကမြင်လိုက်တော့တကကြီးအဖွာမှာဘာကြီးမှမသိဘူးလားသိပါဗျာနဲမှန်ပါဒုက္ခသမုဒိယကတကကြီးရဲ့အဖွာမှာဘာကြီးမှမသိတာမသိပါဗျာမဲ့ကနိရောဓရသွားပြီဆိုတော့ဒုက္ခသမုဒိယချုပ်သွားမှာအဖွာကြီးသိပါပြီမက်ကနိရောဓသိလိုက်တာကဘာကြီးသိသွားပါလားဗျာ။ဘာကြီးနဲ့အဖွာကြီးသိတာကဘာလဲတဲ့ရှင်းတဲ့ပုံကမှတည်တာ။နော်။ဘာကြီးနဲ့အဖွာကြီးသိတာ။နော်။ခလေးနဲ့လူကြီးသိတာကခလေးသိလိုက်တာကဘာလဲ။အကြောင်းလောဘဒေါသမောဟဒုက္ခသမုဒိယဒီလိုသိလိုက်ပြီဆိုလို့ရှိရင်ခလေးသိလိုက်ပြီ။သိလိုက်တာဗျာ။နော်။မှန်ပါဒုက္ခသမုဒိယသိလိုက်တာခလေးသိရဲ့။မှန်ပါမြင်လိုက်တဲ့အချိန်ကဒုက္ခသမုဒိယချုပ်ပြီးတော့ယုတ်ဓမ္မနန္ဓမ္မတီးသွားပြီးမက်ကနိရောဓပဲချမ်းသာသွားပြီးဘယ်တော့မှငါအပယ်မဆင်းတော့ဘူးဓမ္မတက်တက်ကြီးဖြစ်နေပြီလို့အဲ့ဒီလိုသိလိုက်လို့ဆိုလို့ရှိရင်လူကြီးသိတာလူကြီးသိပါဗျာမျက်စိပေါက်ကလည်းခလေးမလူကြီးမသိတာသိပါအဲ့ဒါခလေးလူကြီးသိတာခလေးလူကြီး꽌တယ်ဆိုတာမှန်ပါမျက်စိပေါက်ကလည်းဖွားဖွားနဲ့ဘာကြီး꽌တယ်꽌ပါပါမ꽌ဘူးလား꽌ပါပါဗျာမျက်စိပေါက်ကဖွားဖွားနဲ့ဘာကြီးမှမ꽌လို့ရှိရင်ပျော်ပျော်ကြီးမနေကြနဲ့သာလိကာအတိသာလိကာအတိဆိုရင်သိုးလိုက်မယ်မှန်ပါသိတယ်လို့သိသရောင်ရောင်နဲ့မသိဘူးမှန်ပါနော်ကိုကတော့သိတယ်လို့ထင်နေတာမှန်ပါဖွာဖွာမှာအဘာကြီးမှမသိဘူးမှန်ပါခလေးမှလူကြီးမှမသိဘူးအဲ့ဒီတော့အခုလာရောက်တဲ့ဒကာတော်မတွေခလေးမှလူကြီးမှသိအောင်လုပ်ဖို့အရေးကြီးတယ်အရေးကြီးပါမကြည့်ဘူးလားကြည့်ပါအဲ့ဒါကြောင့်မလို့ဥပဇင်ကတဲလိုက်တဲ့တုံးပါလေနော်နဲ့ရှင်ကတည်းကဟောသေးတယ်နော်အတရားလက်ထိုင်အောင်မမိုးချုပ်ဟောရင်ဟောမိလို့ရှိရင်လည်းဥပဇင်ကတော်တော်ဟောချင်တာအမေဒီအဖေဒီနားလေအောင်တခါတည်းသဘောပေါက်သွားအောင်တထိုင်နေနဲ့ဒီမှာဘေးဒီဒုက္ခဒီလွတ်ကုန်အောင်ဟောလဲဟောခြင်းနဲ့ပြလဲပြခြင်းနဲ့ပါပါဦးပဇင်ကနေလဲညနေရောညရောမအားရပါဘူးမအားဘူးနေလဲတနေ့လုံးနေလဲတနေ့လုံးပေါ့မနေ့6နာရီကနေပြီး9နာရီထိ9နာရီကနေပြီးတော့ဆုံးလေးပါလေးစာပြီးရေးပါချိုးပြီးတော့ဆုံးပါ12နာရီကနေပြီးတော့အဲ2နာရီပြလိုက်တယ်2နာရီညယူဝဲနာညယူဝဲနာပြီးတော့အဲ2နာရီဝဲနာပြီးတော့အဲ့ဒီက2နာရီဘွဲကနေပြီး9နာရီထိ9နာရီကနေပြီးတော့2နာရီနာပြီးတော့6နာရီက6နာရီခွဲကနေပြီးတော့ည9နာရီထိ9နာရီကနေပြီးတော့12နာရီထိ12နာရီကနေပြီးတော့တခါတည်းသင်တန်းပေးပြန်တယ်မှန်ပါ
အဲတရားပြသင်တာတရားပြဆရာကြီးရှိတာကိုသီလရှင်ဒီသံဃာကြီးနောက်နေထွက်ဖို့တရားပြသင်တာအဲ့ဒါနှစ်နာရီသင်တော့ပြေးနေတာအေးရဘူးအဲ့နှစ်နာရီလဲပြည့်လဲပြည့်ရောဥပဇံအဲဖရာအာယုံပြုပြီးတော့ပုပ်ကိုသရဝါဒီအင်းငါတော့မြတ်တာတကဘာလုံးဖြတ်အောင်မှာပဲဆိုတော့နှစ်နာရီကထိုင်ပို့လိုက်တာသုံးနာရီခွဲမြတ်တာပို့လိုက်တာအဲ့ဒါကြောင့်မလို့ဥပဇံကတော့နှစ်နာရီခွဲကနေပြီးတော့မြတ်တာပို့ပါတယ်လို့ရန်ကုန်မြို့ကြီးဟောရန်ကုန်မြို့ကြီးကိုသိထားလို့သိထားလို့အဲ့တော့မြတ်တာခံယူပါနှစ်ချက်ကြော်သွားလို့၃နာရီလောက်ကြပြီဆိုလို့ချင်းတဲအင်ဥပဇင်ကြီးငါသားတော့ဟိုမှာမြတ်တာပို့နေပြီငါတို့တော့ဒီကနေပြီးတိုက်ပေါ်ကနေပြီးအမြသာရုခေါ်မှပဲလို့သာရုခေါ်ကြပါလို့၃နာရီရပါ၃နာရီကိုခေါ်၃နာရီဂွဲသာသာ၃နာရီကိုဥပဇင်အမြပေးပါနော်အဲ့ဒါကြောင့်မလို့အမေဒီအဖေဒီအသိပေးပါတယ်လို့နော်အဲတော်လဲတော်လောက်ပါပြီခါရင်နော်တရားလဲထိုင်အောင်ပါကဲအခုဥပဇင်ဟာသာရိကအသိနော်သာရိကအသိနဲ့လူကြီးအသိခလေးအသိဖွားဖွားအသိဘာကြီးအသိပညာအသိပရမအသိလောကီအသိလောကုတ္တရာအသိနော်မှန်ပါဖြစ်ပြက်မြင်အောင်ကြည့်ဖြစ်ပြက်မုံအောင်ကြည့်ဖြစ်ပြက်ချုပ်အောင်ကြည့်နော်မှန်ပါဖြစ်ပြက်လက်မြင်ပါပြီလို့မှန်ပါဖြစ်ပြက်လက်မုံပါပြီလို့မှန်ပါဖြစ်ပြက်လက်ချုပ်သွားပါပြီလို့မှန်ပါသင်္ခါရချုပ်သွားတဲ့သောတာပန်အသိသောတာပန်အမြင်သောတာပန်ပယ်အပ်တဲ့တရားနော်သောတာပန်မြတ်တဲ့တရားသောတာပန်သိရတဲ့တရားသောတာပန်ပယ်အပ်တဲ့တရားသစ္စာ၄ပါးတရားတော်များကြီးဟောပါလေနော်သစ္စာ၄ပါးတရားတော်များကြီးဟောကြဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့အမေဒီအဖေဒီတွေးတော်တွေမိကြီးတွေနှမလေးတွေညီလေးတွေဘေးဒုက္ခဝတ်ပေါင်းကလွတ်ကြရအောင်နော်အခုလာမဲ့မင်းဘေးအခုလာမဲ့ဓာလန္တနာဘေးအခုလာမဲ့ခိုးသူတမယာဘေးအခုလာမဲ့ရေဘေးမိဘေးလေဘေးအခုလာမဲ့မြေငလျင်ကြီးတုံလှုပ်ပြီးတိုက်ကြိုပြီးတော့ပြိသိမဲ့ဘေးမှန်ပါယခုလာမဲ့ကာချီဆုံးပါဘေးမှန်ပါဒီဘေးအပေါင်းကလွတ်မြောက်ပြီးတော့သမထဝိပဿနာတရားကျင့်ညာအထုတ်နိုင်ပြီးခန္ဓာညာနဲ့ကြည့်လိုက်တဲ့အချိန်ခါမှာဖြစ်ပြက်မြင်ပြီးဖြစ်ပြက်မုံပြီးဖြစ်ပြက်တွေချုပ်ပြီးတော့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းရုပ်ကဖောက်ပြန်တဲ့နာကခံစားတဲ့ရုပ်ဓမ္မနန္ဓမ္မတည်နိုင်တဲ့ကိုဖြစ်နိုင်ရပါသေးတယ်။